ဆန္ဒပြပြတဲ့ကြီးမင်္ဂလာပါခင်ဗျာခေပေါ်ရေးစကားဝဲကနေကြိုးစားလိုက်ပါတယ်ကျွန်တော်ဒီကနေ့ဆွေးနွေးမယ့်အကြောင်းအရာကတော့တရားဥပဒေရှေ့မှောက်မှာနိဒာယမှုရင်းနဲ့ပတ်သက်လို့ဖြစ်ပါတယ်ဒီကနေ့ဆွေးနွေးမယ့်အကြောင်းအရာမှာအမျိုးသမီးနဲ့ကလေးတငယ်အခွင့်အရေးဆိုင်ရာကိစ္စတွေလည်းထည့်သွင်းဆွေးနွေးသွားမှာဖြစ်ပါတယ်ဖိတ်ကြားထားတဲ့အဲ့ဒီကတော့တရားလွတ်တော်ရှေ့နေဦးချင်းမြင့်ဖြစ်ပါတယ်နောက်တရားတော့မွန်ပြည်နယ်လွတ်တော်အမျိုးသမီးနဲ့ကလေးတငယ်အခွင့်အရေးဆိုင်ရာကော်မတီဥက္ကဋ္ဌဒေါက်ခိုင်ခိုင်လည်းပဲဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ကျွန်တော်ဆွေးနွေးရအောင်နော်စကားဝဲအခုလိုလာပြီးတော့ဖြေကြားပေးအတွက်ကျေးဇူးတင်ပါတယ်ကျွန်တော်ပထမဆုံးစပြီးတော့ပြောချင်တာကတော့အခုဒါနေပြည်တော်မှာဖြစ်ခဲ့တဲ့တနင်္ဂနွေလုံးစိတ်ဝင်စားတဲ့ဗစ်တိုးရီးယားမှုနဲ့ပတ်သက်ပြီးတော့ပြောစရာလည်းရှိမယ်လို့ထင်ပါတယ်စိတ်ထဲမှာဆရာပဲအရင်မေးချင်ပါတယ်ပြောချင်တာဒီလိုအတော့စပြောချင်တာကတော့နော်ဟိုကျွန်တော်တို့ကဟိုအောင်ကြီးလွတ်သွားတဲ့ပုံမှာဒရိုင်းပြီးဝင်တာလည်းပေါ့မဆိုင်တဲ့လူလွတ်သွားတယ်ပေါ့နော်လွတ်တင်တာကြာပြီဆိုအမြောင်ဝင်တာဖြစ်နေတယ်တစ်ချိန်တည်းမှာလဲဒါဆိုတေခန်စစ်ကိုဘယ်လိုလုပ်ပါလဲတေခန်စစ်ကမရောက်သွားပြီလေဆိုတဲ့အခါကျတော့အဲ့မှာတိုင်းပြည်ကအဲ့လိုတည်ကျင်တာပေါ့နော်တေခန်စစ်ကိုလည်းလွတ်ပသွားစေရင်တရားဥပဒေစိုးမိုးဒီလောက်ဟလာခလေးလေးပေါ်မှာနေပြည်တော်မှာကျူးလွန်တဲ့ကိစ္စကြီးကိုအမှုမပေါ်ဘူးတေခန်မမီဘူးဆိုရင်အမတန်ရှက်စရာကောင်းတာပေါ့နော်ရှက်စရာကောင်းတယ်ဆိုတော့ဆရာလျှော့ပြောတာပါဒီထက်ပြင်းပြင်းထန်ထန်ပြောခြင်းတယ်နော်ဒါမှမဟုတ်လည်းလျှော့ပြောလိုက်မယ်အဲရှက်စရာကောင်းတယ်ไอ้เฉยๆมาเว้ยนอกตะนี่มาคาได้อลวนกัดพี่တော့ยีตัดพอยะตะนะရှင်มวยลงมาเลยสรอกฮะจูซูเลยเนาะวินตาเลยปี่ดูดิใส่ปูนี่ล่ะบ่เตยคันเปี่ยวนี่ล่ะหาใส่ปูนี่ในเฉยมายีตัดพอยะตาวนติซัวบ่ถั่วลาพี่တော့ตรุว่าตากรีโกอะเดนเนี่ยจูซ่าร่อมเลยสุบิ๊ดวนเมียววินตาขึ้นนี่ไอ้เฉยมึงตรุว่าชื่นชาไล่ตาเนาะชื่นชาไล่ตาတရားခံကိုဖုံးဖီးရေးတရားခံဘောဘောပေါက်ရေးတွေဖြစ်ကုန်တယ်အကုန်လုံးเนาะအဲ့ဒါပြောင်းပြန်နေဖြစ်ကုန်တယ်အဲ့ဘလို့ဖြစ်တာလဲဆိုတဲ့အခါကျတော့သူတို့ကသူတို့ရဲတပ်ဖွဲ့ကြီးကတာဝန်ကြီးချောင်းအထောက်ထားတွေခိုင်မာချောင်းတစ်ဆက်တင်ပြဖို့လည်းရှိချောင်းတရားရုံးကလာဆက်လာဆန္ဒဆော့ပြီးတော့ဟလာတရားဝန်ကပဲလွတ်လိုက်တဲ့ပုံစံမျိုးပေါ့တရားဝန်ကဒီမလွတ်သေးတဲ့အချိန်မှာလွတ်လိုက်တဲ့ဆိုတဲ့အကြောင်းမျိုးသူတို့ပြောလာခဲ့တယ်ပြောလာခဲ့တဲ့အပြင်အဲ့လောက်တင်မကသေးဘူးအဲเนาะမကားသေးဘူးသူကဘာဆက်ပြောပြန်လဲဆိုလို့ရှိရင်ဒါသူတို့သူတို့ဒီဒီရှာရာလုတ်ထားတဲ့အမှုကြီးမှုလို့ဒါဟာသိကြတယ်ဒါဒီသူတို့မမဘူးဒါကြောင့်မလို့တရားရုံးရဲ့စီရင်ချက်ကိုစောင့်နေတယ်ရတာတွေနဲ့တို့လိုအပ်တယ်လို့ဆက်ပြီးဆောင်ရွက်မယ်ဆိုတဲ့ဥစ္စာတွေအတိအဝေဖော်လိုက်တဲ့အခါမှာသူတို့ကပြောင်းပြန်ဖြစ်နေတယ်သူတို့ထွက်လာတာသူတို့ကိုသူတို့ကာကွယ်ဖို့တဲ့တရားရုံးကစောင့်နေတယ်ဆိုတဲ့အကြောင်းနော်အဲ့ဒါလေးဖြစ်လာတဲ့အခါကျတော့တိုင်းပြည်ကမျောလင့်တာနဲ့ဆိုသူကပြောင်းပြန်ထွက်လာတာပေါ့နော်။ဟိုဘယ်လိုပြောရလဲထွက်တော့လဲခေါင်းပေါင်းနဲ့တိုက်ပုံနဲ့အောက်ကမဆိုးပါမလား။အဲ့လိုဖြစ်နေပေါ့နော်။အဲ့လိုဖြစ်ပြီးတော့အလော်တိုင်းအလွန်အားဟတင်တာပေါ့။လူတွေကအားဟတင်ပြီးတော့ဘယ်လိုပြောရမှန်းတော့မသိဘူး။ယုံလဲမယုံဘူးပေါ့။ဒီလိုပြောလိမ့်မယ်လို့မထင်ဘူးပေါ့နော်။အထက်ဆိုးတာကတော့အဲ့ကလေးရဲ့ရှုဝဲရမယ်ဟာရှုဝဲရဲ့ဥပဒေရဲ့ရှုဝဲရမယ်ဟာဒီနောက်ဟိုဥပဒေအရလဲရှုဝဲထားရမယ်ဟာဒီမခဲတဲ့ငယ်ဥပဒေရဒါမှရှုဝဲထားရမယ်ဟာတွေမလုပ်ဖဲနဲ့သူတို့ကတခါတည်းဟိုတည်ပြပြန်ပြည်သူတွေသိတော့ရဲစားနေနော်အကောင်အထည်တင်လိုက်တာမျိုးတွေဒီမှာအဲ့လိုပြုတ်တက်တဲ့အခါကျတော့လူတွေကလုံးဝစိတ်ဆိုးသွားပြီတီးမခံနိုင်တော့ဘူးအဲ့တီးမခံနိုင်တဲ့လူတွေမှာဆရာတို့ထိဆုံးသွားပါတယ်ဥပဒေပြည်သားကြီးကတီးမခံနိုင်ထိဆုံးသွားပါတယ်အဲ့ဒါလေးပဏာမပြောချင်ပါတယ်ဟုတ်ကဲ့ဆရာမရောဒီနာမည်ထုတ်ပြောလိုက်တဲ့ကိစ္စငယ်တယောက်ပေါ်မှာကျွန်တော်တို့ဒီဥရီသမားဆိုတာကလေဒီစဲဥရီလှုပ်ထုံးလုံးนี้အကုန်လုံးဒါလိုက်နာရတယ်တရားစွဲအဖွဲ့စီကပို့လို့တောင်မှဒါတတိရှိရမယ်ကိစ္စရက်လို့ကျွန်မမြင်တယ်ဘာဖြစ်လို့လဲဆိုတော့ကလေးတငယ်ဥရီဆိုတာကကလေးရဲ့အခွင့်အရေးကိုကာကွယ်ပေးတာဟိုခံရတဲ့ survival ကိုကျွန်မမပြောဘူးတရားခံဖြစ်ဆွဆွဲခံရပါတယ်ဆိုတော့ကလေးအတွက်တောင်မှ child rights ကိုအပြစ်ပေးဖို့အတွက်ဒီဥပဒေကိုပြဋ္ဌာန်းထားတာလို့ဒါဥပဒေရဲ့ရည်ရွယ်ချက်မှာပါပြီးသားဆိုတော့နောက်တစ်ခုကခုနဆရာပြောထားတဲ့ရဲစာနေ page မှာဆိုရင်ရဲစက်ကူတွေအားစားပါရဲစက်ကူဆိုတာကကျမတို့ရှေ့နေလိုက်တဲ့တက်တန်းမှာဆိုရဲစက်ကူကြည့်ဖို့ဆိုတာလုံးဝ no လုံးဝပေးမကြည့်ဘူးပေးမကင်ဘူးရဲစခန်းသွားရင်တောင်မှအ
FIR လေးကြည့်ဖို့ဆိုတာတော့မှမနေရုံးကြမှာကြည့်ဆိုရဲဟာမျိုးနဲ့သွားတာဆိုတော့တိုက်ဆိုင်တိုက်ဆိုင်စစ်စစ်ကြည့်ရင်တော့မှပဲအဲ့ဒီတိုက်ဆိုင်စစ်စစ်ဖို့လိုအပ်လာလို့တရားဝင်တင်ပြမယ်ဆိုတော့အပိုင်းတိုက်ဆိုင်အပိုင်းလေးကိုကြည့်ခွင့်ရကြည့်ခွင့်ရတယ်ကြည့်ခွင့်ရဒီအဲ့ရလဲဆိုင်နဲ့အပိုက်ကလေးကိုပဲကြည့်ခွင့်ရတာဒီလိုကြီးပြောအကောင်လုံးမပေးကြည့်ဒါတော့မှကျမတို့ဒီဒီအမှုမှာတနည်းနည်းနဲ့ပါဝင်ဆက်နွယ်သူဖြစ်မှသာလဲတရားလိုလားတရားခံလားဒီနှစ်ခုတည်းရတခုလားဒါမှမဟုတ်တတ်တည်ဖြစ်ပါတယ်ဆိုရင်တော့တတ်တည်ရဲ့အပိုင်းလေးကိုပဲဒေဆာရဲမှာဘယ်လိုလက်မှတ်ထိုးတာရှာဖွေပုံစံနဲ့တင်ထားတယ်ဒါတော့ပဲဒီထက်ပိုပြီးကျွန်တော်တို့မှာအာတီးခွင့်မရခဲ့ဘူးဒါကျွန်မရှင်းနေလိုက်ခဲ့တဲ့တဒံမှာပေါ့နော်ဆိုတော့ဒီဟာကကလေးတငယ်ဥပဒေအရဆိုရင်ဒါတားမြစ်ချက်ဖြစ်တယ်ပုံမှန်96ခါကြီးနဲ့ငါမှာပြောထားတဲ့တားမြစ်ချက်ဖြစ်တယ်ဒီတားမြစ်ချက်ကိုတရားစွဲအဖွဲ့စီကဘာဖြစ်လို့လွယ်လွယ်ကူကူချိုးဖောက်တာလေကျွန်မအမြင်ကတော့ရွေချက်ရှိသည်ဖြစ်စေမရှိသည်ဖြစ်စေဒီပိုင်းဒီ ethic အရာပဲဖြစ်ဖြစ်ဥပဒေအရာပဲဖြစ်ဖြစ်မလုံတဲ့နဲ့အလုံမလုံအပ်တဲ့အလုံလို့ကျွန်မမြင်တယ်ဒါတခုနောက်တစ်ခုကကျွန်မမြင်တာတော့တရားကြီးကိုကောင်တပစ်တယ်လို့မြင်တာပဲပစ်တာတော့တရားကြီးကိုကောင်တပစ်လိုက်တာဒါပေမဲ့သူတို့ပစ်တယ်များကတရားကြီးကို hit မဖြစ်ဘူးမထိသွားဘူးအဲ့ဒါတဖက်ကကျမဒီဟောက်တရင်ဟာရှင်းလုံးမဲ့လုပ်မယ်ဆိုရဲဟာကြည့်တဲ့အခါကျတော့ကျမတခုပဲစဉ်းစားမိရယ်ကာနဲ့တော့ကုတ်မြောက်နေမလားဆိုရဲဟာတရားရုံးရဲ့ judgment တခုကိုဘလို့ရှင်းလင်းမဲ့လုပ်မှာလဲဒါဒီတရားရုံးကိုမထီမဲမြင့်ပြုတဲ့အဖြစ်ကိုကောရောက်သွားနိုင်သလားဆိုပြီးတော့ကျမစဉ်းစားမိသေးတယ်ဒါပေမဲ့ကျမစဉ်းစားချက်ကတော့နည်းနည်းလေးလွဲသွားတာပေါ့နော်တရားရုံးကိုမထီမဲမြင်ပြုတယ်လို့ဘာလို့ဆိုရဲအဲ့ဒီဘက်ကိုမသွားဘဲနဲ့ပြည်သူလူထုရဲ့ဒေါသအကိုသွားပြီးဆွလိုက်တယ်လို့ပြည်သူရဲ့စိတ်ထဲမှာရှိနေတဲ့ခံစားချက်တွေကိုဖောက်ခွဲပလိုက်တယ်လို့မျိုးဖြစ်သွားတယ်နောက်တစ်ခုကဒီအလောက်ကဥပဒေအရတားမြစ်ထားတယ်တားမြစ်ချက်ဖြစ်တယ်ဆိုတဲ့ဟာကိုတက္ကနထားလူကျင့်ဝတ်အရမလုတ်တဲ့အလုံးလို့တော့ကျွန်မမြင်တယ်ဒါဥပဒေသမားတယောက်မဟုတ်ဖဲနဲ့လူသားတယောက်လူသားဆန်တဲ့သူတယောက်နောက်ပြီးတော့ကျွန်တော်တို့နိုင်ငံမှာကလေးမရှိဘူးဆိုတော့သူကကလေးမိဘမဟုတ်တဲ့သူကကလေးတွေကိုကိုချင်းမစပေးနိုင်ဘူးပဲထောင်းလူသားတော့ဆန်ရမယ်လူသားတော့ဆန်ရမယ်အဲ့ဒါတော့အရင်ရေးကြည့်ရလို့ကျွန်မထင်တယ်โอเคပါဆောကျေးဇူးတင်ပါတယ်ဒီလိုပါဆရာဒီလိုအခုလိုအားလုံးကလည်းတည်တယ်ဒါမလုပ်တဲ့နဲ့ကိစ္စဆိုတာတည်တဲ့ဟာကိုတရားစွဲဖွဲ့စည်းပေါ့နော်ဒါတရားရေးနဲ့ဆိုင်တဲ့ဒါတော်တော်အရေးကြီးတဲ့အဖွဲ့အစည်းတစ်ခုဟာဒီလိုမျိုးလွယ်ကူကူလှုပ်လိုက်မိတာပါဘာလို့ပြဆိုလဲခင်ဗျအဲထဲမှာပြုပြင်ပြောင်းလဲရေးတွေအများကြီးလုပ်ရတော့မယ်ဆိုတာမျိုးပြတာဆရာဘာလို့လွယ်နေလဲဟိုပြုပြင်ပြောင်းလဲလို့တော့မရတော့ဘူးအကိစ္စုံပါလေမကိစ္စုံနေဆိုတာတစ်ချက်အောင်ပြောတော့မဟုတ်ဟိုကျွန်တော်တို့ဥရောပတတ်မှတ်ကနေပြောမြန်မာနိုင်ရဲတပ်ဖွဲ့ကိုကူညီဖို့ဆိုပြီးတော့၃နှစ်လောက်လာတယ်ဟိုလို့ပြောအကူညီပေးမှုတယ်เนาะကူညီပေးမှုတဲ့ခါသူတို့လာတိုင်းလာတိုင်းကျွန်တော်တို့အဖွဲ့ကိုကျွန်တော်ကွန်ရက်ကိုဆိုင်ဦးတန်းတင်တို့ဥညွန်သိန်းတို့ဆောက်ဦးဝမောင်တို့ပါတဲ့သူတို့လက်နိုင်ကားကြီးတွေပါတဲ့ကျွန်တော်တို့အဖွဲ့ကိုအဲ့တော့လူအင်အားလည်းတောက်နေဥကိုတီတို့တွေပါလေမသေးဆုံးသေးဘူးလေအဲ့လိုကျွန်တော်တို့အင်အားကိုကျွန်တော်တို့လာပြီဆိုရင်တချင်သတင်းပို့တယ်ပြန်ရင်တချင်သတင်းပို့တယ်အဲ့ဒါ3နှစ်လောက်ပေါ့နော်3နှစ်ကျော်လောက်အဲ့ဒါသတင်းပို့တယ်ပို့တဲ့ခါကျတော့ဆရာကြီးတွေကပြောတယ်သူတို့ပြောတယ်အေးဒိုးတိလောက်ကတော့အင်ကွာတဲ့ဒိုးတိလောက်ကတော့အမင်းတို့အဲ့ဒီဟာလှုပ်တာအပေါ်ရန်လောက်ပဲဖြစ်မယ်ထင်တယ်ဒိုးနိုင်ငံကအဲ့လောက်နဲ့မရဘူး2008ကြီးမှာရဲတပ်ဖွဲ့ကြီးကဟိုပါပေါ့စစ်တပ်အောင်ရောက်နေတယ်အဲ့ဒါမှသူပြောတယ်အဲ့ဒါမှလို့မင်းတို့ဟိုကျူးတော့ကျူးစားပါခူကြီးတာဝန်းတာပါတယ်ပေါ့ဒါမှမဟုတ်မင်းတို့တီးရောက်မဲ့အကျိုးကျေးဇူးဆိုတာကတော့ဆရာတို့ကတော့တိတ်မမျောလင်းရဲဘူးလို့ပြောတယ်။နိုင်ငံကြီးတွေပြောဆရာလည်းပြောတယ်။အဲ့တော့သူတို့ကတော့ဟို policy ရလာကူညီနေတာပေါ့နော်။အဲ့ဒီသူတို့ train လုပ်ပေးတဲ့ရဲတပ်ဖွဲ့ကြီးကတခါလေလက်ပန်းကြောင်းသားတပိတ်မှာဘလို့နှိမ်နှင်းလဲဆိုတော့အဲ့နမှုတာပဲနော်။နောက်တော့ကလဲတန်းမှာလည်းအဲ့လိုပဲနှိမ်နှင်းတယ်။ဘလောက်ပတ်စံအကုန်ကြခံလို့စပိတ်ကြီးဆိုအမိုးပေးတာမလားတော့ကျွန်တော်ဆိုဟာတခါထောက်ပံ့လာတကယ် practically လက်တွေလက်ထောက်ပံ့နေသဘောတရားလက်ထောက်ပံ့နေအဲ့လိုလုပ်ပြီပဲလို့ရတဖွဲ့ကြီးကသူ့ရဲ့အစင်လာတိကျတင်နန်းနေနဲ့သူတို့စိတ်ဓာတ်ကတိကျပဲတိကျတော့ဆောင်းစုကြည့်တော့ခေါင်းကရတဖွဲ့
ဒီကိုခေါ်ပြောတဲ့ခါမှာရေအကြီးကဲတွေခေါ်ပြောတဲ့မှာအင်းအားအလွန်ကြုံမသုံးဘူးเนาะဒါပြည်သူချစ်အောင်နေဖို့ဆိုတာထည့်ပြောသွားတွားသေးတယ်အဲ့တော့အဲ့လက်ပန်းကိစ္စတွေလှဲတန်းကိစ္စတွေအလွန်ကြုံသုံးတာပစိုးကျွတ်နေပြီចောင်းသားကเนาะပစိုးကျွတ်နေတဲ့ចောင်းသားကိုရိုက်တုံးเนาะနောက်ဆုံးလူတွေရိုက်ပြီးတော့အားရတဲ့အခါကျတော့အဲ့ဒီចောင်းသားတွေစီးလာတဲ့ကားကိုသွားပြီးပန်းတွေခွဲတုံးရဲရဲဟာပန်းတွေခွဲတာခါရဲဒုံးနေရိုက်တာအဲ့ဒီကျတော့ရေတက်ဖွယ်ကအဲ့ဒီလိုဟိုအဲ့ဒီလိုဖြစ်ရမယ်ဟာနဲ့ဖြစ်နေရတယ် training တွေကအဲ့လိုဖြစ်နေတယ်အခုလည်းပဲဒီဆရာတို့ရဲ့အကြီးအကဲတွေကမြို့နယ်မှုအထက်ဆိုလို့ချင်းတချို့မြို့နယ်မှုတော့ including အထက်ဆိုရင်အကုန်လုံးတက်ပြောင်းနေပြီပဲတက်ကအသွင်ပြောင်းနေပြီပဲအသွင်ပြောင်းနေပြီဆိုတဲ့အခါကျတော့လို့ဖြစ်လာဆိုသူတို့ရဲ့အတွေးခေါ်တွေနဲ့လက်ကျင့်မှုတွေကအကုန်လုံးတက်ပုံတော့အထက်အမိတ်နာခံကျန်တာလို့လို့ရတယ်အထက်အမိတ်တိုင်းပဲလို့အဲ့ဒီတော့မလို့ရဲတက်ဖွယ်ကြီးကတက်လုံးကမကြွန့်ကျင်ဘူးနောက်တခါပြည်သူအစိုးရလက်အောက်မှာမရှိဘူးเนาะနောက်တခါအဲဘာဖြစ်လဲဆိုချင်ရဲတက်ဖွဲ့ကိုဟိုလာပြီးတော့ training ပေးပြီးမယ်လို့အဲ့ training တွေကတခြားပဲသူတို့မှာရှိပြီးသားကာဝေးဥစ္စာရုပ်ကအပိတ်ကိုပဲနားခံရတာဒါကြောင့်မလို့အဲ့ဓာတွေကိုပြင်နိုင်ဖို့ပြည်သူတွေနှိစပ်ဖို့ဆိုရင်တော့2008ကိုအများဆုံးပြင်ပြီးတော့ရဲတက်ဖွဲ့ကြီးကိုတီးခြား institution အနေနဲ့ပေါ့เนาะဘယ်သူလက်အောက်ခံမှာမဟုတ်ဖဲနဲ့ဒါတော့ဘလို့အနာရအစိုးရလောက်ခံတော့ဖြစ်ရမှာပေါ့လေ institution ကြီးကိုသူကခုလိုကြီးတက်တဲ့ခုတက်ကအရန်အင်အားမဟုတ်တော့ဘင်းနဲ့သူ့ institution ကိုတည်ကြားထားပြီးတော့သူ့ကိုတည်ချာအောက်ခြေရစပြီးတော့ရဲသားလေးရစပြီးတော့ train လုပ်ပေးသွားပြီးတော့အပေါ်မှာလည်းပဲရဲလုံးကတည်းကကြွန့်ကျင်တဲ့လူတွေကိုထားအကြံပေးတွေလည်းခံပေါ့နော်အဲ့ဒီတော့ဒီတက်ပြောင်းနေကြတော့တော်ပြီသူတို့တွေကတော့နော်အဲအဲ့ဒါတော့သူတို့ခန္ဓာကတော့တော်သိမ့်ပြီရတဖွေကြီးကို institution ကြီးကိုဒီချင်းချင်းပြန်လဲတိဆောက်ရမယ်အချင်းရောက်ပြီးလို့ဆရာတော့အဲ့လိုမှတ်ချက်ပြုခြင်းတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဒါကတော့ဆရာရတဖွေပြုပြီးပြောင်းလဲနေပတ်သက်ပြီးအကျဉ်းပြုတာအောင်เนาะဆရာမအမေးချင်တာကကြတော့ကျွန်တော်တို့ဒီလိုမျိုးတရားဥပဒေနဲ့ဆိုင်တဲ့ကိစ္စတွေမှာဒီတရားရုံးကိစ္စတွေမှာဒီမျိုးသမီးနဲ့ကလေးတငယ်တွေအတွက်ကိုအဓိကထားကာကွယ်ပေးရမယ့်ကိစ္စတွေပေါ့เนาะဘာတွေများဖြစ်မလဲလို့ကျွန်မကအခုမွန်ပြည်နယ်မှာလက်ရှိဆိုတော့ကွန်မတီဥက္ကဋ္ဌတောင်းဝန်လည်းယူထားရတယ်ဆိုတော့လာပြီးတော့တိုင်ကြားတဲ့တိုင်ကြားစာတွေထဲမှာရဲတပ်ဖွဲ့ကိုတိုင်ကြားတာတွေအများကြီးပါတယ်စခန်းမှုကိုတိုင်တာအမှုစစ်ကိုတိုင်တာနောက်တစ်ခုကဆက်စေးတဲ့နေရာမှာထွက်ဆိုချက်တွေပေးတဲ့နေရာမှာနောက်ဆုံးဟိုလာပြီးတဲ့ဒီရဲတပ်ဖွဲ့ကအမှုကိုပြောင်းပြန်လုပ်ပြတာအများကြီးပေါ့အများကြီးတိုင်ကြားချက်တွေအများကြီးပါအဲ့ဒီတည်းဆိုးတာတွေကဘာလဲဆိုတော့ဥပမာ rape case ပဲဆိုကြပါစို့ဒီနေ့ဖြစ်တယ် yes ခံသွားတယ်ပနမထွက်မလာဘူးတပတ်လောက်နေမှာပနမထွက်တာရှိကျွန်တော်ဗန်မျိုးနယ်လဲတော့ကျွန်တော်မပြောတော့ပါဘူးဆိုတော့ကျွန်မနဲ့ထိတ်တိုက်အမြဲတမ်းတွေ့နေရတာဖြစ်တဲ့အတွက်ကြောင့်အဲ့တော့ကျမကလွတ်တော်ကိုယ်စားလှယ်လည်းဖြစ်တယ်ကော်မတီဥက္ကဋ္ဌလည်းဖြစ်တယ်ဆိုတော့ကျမစီတိုင်ကြားလာတဲ့တိုင်ကြားချက်ပေါ်မှာမူတည်ပြီးကျမကတော့ပြည်နယ်ရဲမင်းကြီးစီကိုတက်ရိုက်ဖုန်းဆက်ရတယ်ဆိုတော့အချိန်ပေါင်းလည်းမနေဘူးအဲ့လိုမျိုးဆက်လိုက်တဲ့အခါကျမခရိုင်ရဲမှုတို့မြို့နယ်ရဲမှုတို့စီကိုချက်ချင်းကျမကတိုင်လာပြီးဆိုတဲ့ဟာမှာအောက်မှာ process ကဆက်သွားတာမျိုးတွေရှိဒါကပြောစရာကိုမလိုဘူးရဲသည်ဒီနေ့အမှုလာဖွင့်ရင်နိုင်မချာအမှုဖွင့်ပေးရမယ်ဆိုတဲ့ဟာကသူတို့အတွက် must do ပဲရဲလက်ဆွဲမှာဥပါတယ် must do ပဲမလုပ်ရင်ဘာလိုမျိုးပြန်လုပ်ရမယ်ဘယ်ပုံမှနဲ့သူတို့အရေးယူလို့ရတယ်ဆိုတာလေပြဋ္ဌာန်းချက်ရှိပြီးသားသို့တော်လည်းသူတို့ရဲ့စိတ်ထဲမှာအမှုကြီးတက်တယ်ဆိုတော့ဖြည့်ရှင်းချက်တွေကိုမပေးချင်တဲ့အခါကျရင်ခိုးမှုတို့rate တို့ဆိုလို့ရှိရင်ခုံးမှုဆိုတော့ပို့ဆိုတာပေါ့ cycle ပျောက်တယ်ဆိုရင်အရှိမရှိတဲ့ GB လောက်ထဲမှာပဲသူတို့ထည့်လိုက်တော့တယ်ပြည်သူကမသိဘူးလေပြည်သူကရဲစခန်းသွားတယ်အမှုဖွင့်ထားတယ်ဒါပဲသိတာတကယ်တမ်းကျတော့အမှုဖွင့်တယ်ဆိုတာက GB ထဲမှာဝင်လောက်ယုံနဲ့မဟုတ်ဘူးရှေ့ကဒီမှတ်တမ်းစောက်ထဲမှာဝင်ယုံနဲ့မရဘူးပနံပါတ်ထွက်မှဒါလင်ဒါဟာအမှုဖွင့်ထားတယ်ဆိုတာပြည်သူကသိဖို့လိုတယ်သိလဲသိရမှာပေါ့ဆိုတော့ကျမမိတ်ဆွေတယောက်ဒီရန်ကုန်မှာပဲဖြစ်တာခိုးမှုဖြစ်တာသူ့ရဲ့ဆိုင်မှာပြဿနာတို့ကိုယူသွားတယ် CCTV နဲ့မြင်ရတယ်လူကိုလည်းထင်ထင်ရှားရှားရှိရယ်တွားပြီးတော့တိုင်ထားတယ်တပတ်ကျော်သွားတယ် investigation မလုပ်ဘူး
ไล่ลาเลยเดี๋ยวเชสค่ะถ้าผมดีไปเราใช้ตัวเลยอ่ะแล้วลงลงเนี่ยจะมาสีน่าสงยันน่ะเสียจอเราจ้ารอภาษาลงมาเลยนะพี่เราจะมาป้านั่นแบบตัวตาวลูกเดียวเลยใช่ไหมป้านั่นแบบไม่ใช่ยันน่ะเสียจอในวีเนาะคงมือยันน่ะเสียจอในวีป้านั่นแบบลงมาไม่ใช่แล้วจะมากับยังคงได้เนี่ยเราจะทำชีวิตไหมจะมานี่พี่เรามาชีเรียนหูเก่งฐานะมาชีเรียนจีเกจเอาจะมาฟงสับเปลือกดีจังอ่อนแรงเปลี่ยวเลยจะใช่ไหมที่มาเชียงมาชีเอสคันเอสคันมูรุมิวเนมูรุอกงลงอัตุท้องข้าเราถ้าไม่ผิดเดียวปีดูก็อู้เรียนน้ำเหลวส่วนปีดูกุญย์พิอาศิส่วนกุญย์เลยกุญย์สามสองกุญย์อโมจิตัดตัวแบบเช่นไรแต่ว่าอโมจิตัดตัวเลยที่ข้ามันไม่รู้ส่วนตัวตัวพิเศษจะเดียร์ย้ายไปยาบาร์เลยส่วนไอ้ที่ reasoning เอามาปีดูอ่ะ double ข้าเลยจะบอกเนี่ยน่าเลยน่าซาเราตัวเปลี่ยนเนี่ยน่าเลยอ่ะมุ่งเพื่อนทำอะไรตัวมาไม่ตีเช้าอ่ะมุ่งเพื่อนน่าละมุ่งเพื่อนน่าละตัวไม่ตีอยู่อ่ะเราอ่ะมุ่งเพื่อนน่าปั้นแบบชั่วทำมาแต่ดีเจอ่ะดีโค้ดได้ดูเตรียมเว้ยเช่นเช่นอย่าง investigation เราอะไรบ่ inquiry เราได้ลงงานจุดสั่งลงมาน้องมุ่งส่วนดีเช้าทำมาไม่แต่แต่บอกเนี่ยเลยดีตะโค้ดแล้วพันเจริญแล้วพันแม่มาพันเจริญแล้วมาพันอ่ะจะรู้ตัวผมอยู่จะมาสิมาเลยโทนี่ละก้าวไหม rape case ที่ก้าตัวน้องยามยาอะไรอะไรมีผิดเด้อบ่เนาะสรุปจะมาเมื่อสันนานเองมีมาญาติว่าพี่ชั้นช่างนี่เอาลูกไปจะมาเปลี่ยนรถไหมจะน่ารู้ชั้นช่างนี่อัธยาศัยเราถ้าเราท้าเลยเปล่าชั้นช่างนี่เอาสัตว์ต้องสั่งเลยคลีดีเรียบร้อยแค่ไหนลูกชิ้นถ้าเปลี่ยนได้ดีจะรู้เปลี่ยนได้ดีจะมาสิมาช่วยชาวลาเลยกูเน็ตดูเซนเน็ตดูคลีดีอ่ะสาวคลีตบอตบ่าวายะปีบีบีเมียนเอาตัวเปลี่ยนไม่เชื่อมจัดเลยนี่ทารีมีอะไรสิอันที่ข้าจะรู้สิ investigation ลูกเด็กเชื่อดีไอ้ยังกูตัวมาเออนี่เป็นยาไปนี่เป็นยาสุราก็ใช้ psychology ยาใช้ psychology กูบ้านนั่นเลยท้าบุรู้เรื่องลูกจะมาเนี่ยไม่ต้องมีเชื่อไม่เชื่อไม่เชื่อสุราสักครั้งไหนมาเชื่อสุราเออไม่เชื่อไหนเชื่อไม่ต้องมีเชื่อไม่สุราเลยคลีเอตบอตบ่าวนั่นเลยโอมาไอ้ที่อิจฉาลีดีจ้าโรเสียระเสียระยังขับไปเราจะมาเราลุ่มวันทางขอทาร์เลยลุ่มวันกันเคสแมนเนจเจอร์ไทยเนี่ยมีคนมุสคัมมุชิเม่ไม่อยากเรียนเนี่ยไอ้ที่ข้าจ้าโรที่ข้าไม่อยากยันเดลิปเสียตัวมีรามีอุทเทลุดรามีวันนี้ปูมีอันนี้ตลาดลูกปูมีอันนี้ตลาดลูกดูลูดูลูพิเศษไหมอากูวิทูเรียลูเว่พิเศษอ่ะอาลาดันดูเลยคลีเรียยังไงเราไงเนี่ยข้าจ้าโรเปียวเปียวเลยสักการีอ่ะที่ไม่มีรูปไม่เปลี่ยนหน้าอ่ะจะมาสิมาชี้เคสจะครูสโลชันตัวเปลี่ยนอะไรแต่สักครั้งดีนั่นไม่ต้องลงเปลี่ยนอะไรเลยอุ้มมาเองคนนั้นไม่บอกเปลี่ยนนั่นไม่ต้องตีอุ้มเองคนนั้นไม่เปลี่ยนอะไรดอกน่ารินเชนจะมาสิ่งนี้เลยค่ะจ้าน่ารินเชนเส้นพันมาเลี้ยงอ่ะเท่าเอาปลาเลยจะแข่งเลี้ยงอ่ะเท่าเอาปลาเลยที่นั่นไม่เส้นจูเลี้ยงอ่ะเท่าเอาปลาเลยคลิปอุ้มมีเลยแต่เราเลยรูปเปลี่ยนไม่ตีอุ้มแต่มีข้างหน้ากูปูลาชีลามีดีว่าลาเป็นลามีตุ้มดีไอ้ข้าจะรับพลวัลเลยสิรอดีคลีเนี่ยดีพันลาเลยที่ข้างนี้เนี่ยแต่ยังจะมาเป็นจุ๋ยแต่จะมาชิมไหมลุงมุ่งเห็นทันชิมไหมคลีโอการเสพยาทารีเซียมันชิมไหมเจ๊ชิมไหมลี่ยาวลี่ยาวส่งมีเลือดเคสลี่ยาวจะมาอุ้มมาปีละวะไอ้รถทับบงนี่ใช่ยาไอ้ลี่ยาวลงคลีโอทับบงจริงสิจ้าตุลาตุลาตุลาคลีอ่ะเช่นช่วยไหนเนี่ยพี่เสียมจ้าดีกูไอ้รอดีลูพาลูกเปลี่ยนใช่ไหมจันทร์ดีกงลงกูเปลี่ยนเราไปดีลูเฉยเฉยอะไรเป็นพาลูอะไรทุกมารอจุดเด่นทั่วเช็ดดาวอ่ะถ้าเสารู้โอ้ตีไปคลีโอจุดเด่นทั่วเช็ดอยู่อ่ะพาไปรู้จันทร์มารู้จุดเด่นทั่วเช็ดอยู่อะไรคลีเอ็ดบอกตัวพาว่านั่นนี่จ้าวันตีรู้ไม่มีรู้ที่พี่เสียงเริ่มตีรู้ไอ้รอยังไงเลยคลีดีมาจันทร์มารู้ก้อนเนื้อเส้นเนื้อสัตว์เนื้อส่วนสมัครจุดเรียนทัศน์กูมาพิมพ์มันนี่อยู่เลยสัตว์ต้องสัตว์เลี้ยงที่อยู่อยู่เลยอันนี้คลีดีเอ้ใช่มาแล้วคลีใช่เป็นยาอย่างตัวอ่ะแต่ช่วงดีเจ้าอย่างไม่กูไม่เบียดอ่ะไม่เบียดอ่ะตัวเองมาตีใช่กันไม่เบียดไปเลยอ่ะมาตีเฉยองท้ายอยู่มาแข่งสาเฉยองสุดเลยคลีเองมาตีใช่กันไม่เบียดไปถ้าแกมุ่งเสียอะไรเข้ามาแค่ไม่ยากด้วยบ้างอันนั้นมีเรื่องมาพิมพ์สมัครจุดเรียนทัศน์สุดเลยอยู่เลยไปองเลยถ้าสมัครก็รู้ตั้งสูเลยบ่เนาะจังหวะตั้งสูเลยเชียร์อยู่จุดเด่นทัชเช่ชูเวบุที่อายุนิวจังหวะสีลาตันจ่าเรื่องเคสีจังหวะซาบิโรซาบิโรซาซาพิชเชียซาบิไก่ตัวเรื่องเคสีส่วนเนาะจังหวะอารมณ์ยูรีดี
လုပ်ပါတယ်အဲ့ဒါမျိုးကြတော့အဆင်ပြေတယ်ပေါ့နော်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိလို့ရှိရင်တော့ခုနပြောသလိုပဲကျမတို့တချို့ဆိုလို့ရှိရင်တိုင်ထားတာရက်20လောက်ရှိပြီအဲ့ဒီဟာလောက်တော့အဲ့ဒီဟာပြီးတော့မှ20လောက်ရက်20လောက်ကြာမှပနံပါတ်မထွက်သေးဆိုတာသိရတယ်အဲ့ဒီခါကြာလို့ရှိရင်ကျမတို့မှတခါလဲပနံပါတ်ထွက်ဖို့ရေးလိုက်လို့ရတယ်တရားခန်းနှုတ်ဆက်သွားပြီမရှိတော့အဲ့လိုမျိုးဟာမျိုးတွေအများကြီးကြုံရတယ်အဲ့တော့ကျမစီမှာရှိနေတဲ့ case တော်တော်များများကဆက်ဆသခြင်းဖြစ်လင်ဖြစ်ခြင်းရဲလဲတိုင်နေသူတို့အကူရမဲ့ဒူးပေါ့နော်လူလဲတိုင်နေဆိုရင်တော့ဒါထိရောက်တဲ့ဟာမျိုးဖြစ်တယ်အဲ့လိုမှမဟုတ်ရင်တော့ခက်ခဲတယ်လို့ကျမမြင်တာပဲဟုတ်ကဲ့ကျေးဇူးတင်ပါတယ်ရှိရပါဆရာခုနပြောတဲ့မှာဆရာမပြောတဲ့မှာလည်းပါတာပေါ့နော်ကျွန်တော်ဒီငယ်ရွယ်တဲ့ကလေးတွေဒီဒူးလီရမှုတို့လူကလေးတွေကိုစစ်တဲ့ခါကျတော့ခုနပြောသလိုဘယ်လိုမျိုးမှုမပေါ်ပေါက်ဘယ်လိုမျိုးစစ်တဲ့စစ်ချက်တွေဆရာဥပမာပြလို့ရတယ်ခင်ဗျာဟုတ်စစ်တဲ့အပိုင်းကလေးကိုစစ်တဲ့အပိုင်းမပြောရင်ပေါ့နိရဲလုပ်ငန်းစဉ်ပေါ့နော်ဆရာတို့လူသတ်မှုတွေလိုက်ခဲ့တယ်အလွန်အရေးကြီးတာပေါ့လူသတ်မှုမရိန်းမှုအမမရိန်းမှုအမလားကို့ပြုတ်ကျင်တဲ့လူကိုဟလားဟိုညာကြီးဆိုရင်တော့မသိဘူးပေါ့တောင်းတောင်းများမှတ်မိတာများတယ်ဟိုဟိုမတိမ်းမှုမမှတ်မိလို့ဆိုတဲ့အမှုကဆရာတို့လိုက်ခဲ့သမျှတော့မရှိဘူးလူသတ်မှုကြတော့သူကရှုပ်ထွေးသွားပြီရှုပ်ထွေးရုပ်တရက်ကြီးတက်သွားတာတွေနောက်ကလူအုပ်စုနဲ့ဖျားပွဲမှာဝင်လှုပ်တာတွေလူအုပ်စုနဲ့အဲ့လိုမျိုးတွေဆိုတော့ရှုပ်ထွေးသွားပြီအဲ့တော့ဘာလုပ်ရလဲဆိုလို့ရှိရင်တရားခံကိုဟိုတန်းစီပြီးတော့ပြခိုင်းရတယ်ပေါ့နော်ဟိုဟိုတန်းစီပြတာတယ်အဲ့ဒါကိုပထမတစ်ချိန်ပြတ်တာမယ်เนาะအဲအချို့နေရာတွေမှာတရားသူကြီးပါတယ်အချို့နေရာတွေမှာမပါလာရည်ရှိတရားသူကြီးပါတာတော့များတယ်အဲ့မှာအဲဝတင်းလောက်ရတယ်ဟိုတန်းစီပြတာပြပြီးလို့ရှိရင်ဆွဲပြအဲသူမဟုတ်ဘူးဆွဲပြဟိုမှတ်တာ record လုပ်နောက်တစ်ခါအဝတ်စားလဲနေရာပြောင်းပြန်ပြဒုတိယချင်းတတိယချင်းအဝတ်စားလဲနေရာပြောင်းသုံးချိန်သုံးခါတိတိမှန်ကန်သာဆွဲပြနိုင်ပြီဆိုလည်းလိုတရားခံမယ်ဒီဟာအဲ့မှာအမှုတိဆောက်တော့အမှုတိဆောက်ပြီးတော့ဒါဟိုဟာလောက်ရတာပါလေဟိုဟိုဒီရုံးတင်တာပဲရုံးတင်တယ်ရုံးတင်တဲ့အခါမှာအဲခုနကပြောလို့သူကဖြောင်းကျက်တစ်ခါတန်းပြရလည်းရှိတယ်ဖြောင်းကျက်တန်းပြရင်တော့ကောင်းတာပေါ့လေဖြောင်းကျက်တန်းပြမယ်ဆိုရင်တော့တရားစခန်းဆက်မထားဘူးထောင်းပို့ရတယ်เนาะအခုဒီကိစ္စမှာအဲ့လောက်လွယ်တဲ့အလုပ်တော့တရည်လောက်တော့သိတယ်တရည်လောက်တော့ဒီဒီလိုဟိုတော့เนาะဒီဒီ DI တွေဟွာကြီးတွေမပြောနဲ့တော့တရည်လောက်လောက်တက်တယ်အဲ့လိုကိုเนาะဒူရဲအုပ်လောက်ကပဲထုတ်သွားတာပဲသူတို့က comment လောက်သွားတာပဲเนาะအဲ့ဒီအလုပ်ကိုသူတို့မလုပ်ခဲ့ဘူးအဲ့တော့အဲ့လိုသာပဲဗီတိုလီယာလေးကိုဆွဲပြခိုင်းမယ်ဆိုရင်ဘယ်ဒီကာတယ်လေးသူချက်ချင်းဆွဲပြမှာပဲအဲ့ဒီရုံးတင်လိုက်ရုံးပဲအဲ့လိုဆွဲတင်လိုက်ရင်ပေါ်မှာဆိုလို့အမှန်ပေါ်မှာဆိုလို့မလုပ်ခဲ့ဘူးလားကြောင်ကြံ့ကြောင်ကလေးမမှတ်မိတော့တဲ့အချိန်ဤထိပေါ့ဟိုမမှတ်မိတာနဲ့မမမိတာတဲ့တရေခန့်ချင်းချင်းပေါ်သွားမှာလေချက်ချင်းဆိုတော့သူကလို့ဆွဆွဲချက်ကနောက်ကြလီလီအားနေလီလီပဲတော့ရေစကားကိုအများဆုံးတိုင်တာနဲ့၄၅၆လောက်လောက်ကြာမှတိုင်တဲ့ဟိုဟာမတူအားနစ်တင်ရင်မတူဘူးပေါ့နော်နောက်တစ်ခုကဘာလဲဆိုလို့ရှိရင်ဒီဟုတ်ကဒီမှုကရေလုံငန်းတွေကိုအဆန့်ကျင်ဆုံးနဲ့အဲ့ဒီသူတို့တွေကိုဖြုတ်ပြစ်သည်ထိအေးယူရမယ်ဟာဘာလဲဆိုလို့ရှိရင်အမှုသွားတိုင်နေဖွင့်မပေးဘူးမောင်းနေလို့နောက်ကြရလို့ဖွင့်မပေးဘူးနောက်တစ်ခါသွားတယ်ဟိုဟိုပေါ့ကျွန်တော်လို့ဟိုပေါ့ဖွင့်မပေးသေးဘူးအစင်းသေးမဖြစ်သေးဘူးအဲ့ကြားထဲမှာအဲ့ဒီကြားထဲမှာအမှုမဖွင့်ပဲနဲ့သူတို့အဲ့အကြောင်းကိုသွားတယ်ကြောင်းပြီးတော့စီစီဒီကင်မရာတွေပါတယ်စစ်တယ်လူတွေသွားကြည့်တယ်အဲ့ဒါပြီးတော့မှအမှုကိုဖွင့်တယ်နောက်တစ်ချက်ကသူတို့ကဒီကိုထုတ်ပြောတယ်ကလေးတွေပါဆိုရှိုးဝှက်ချက်တွေပါတယ်တော့ကလေးတွေကပြောပဲဥပဒေကိုကျိုးလွန်တယ်ဒါကြောင့်ဒီဥပဒေနဲ့သူတို့အရေးယူရမယ်နောက်တစ်ခါပုံမှန်900အသေးဖြစ်တယ်နောက်တစ်ခါနိုင်လို့လုံးနိုင်လို့လုံးလည်းအသေးဖြစ်တာပဲเนาะ light ဒီလူတယောက်ကဂုံတိကထိခိုက်တယ်ပေါ့เนาะအဲ့တော့အဲ့ဒီလိုရဲတပ်ဖွဲ့ကြီးကအဲ့ဒီလိုကို့အလုပ်ကိုကို့ကျွန်းလန်းကျင်ကျင်မလုပ်ဘူးမလုပ်တဲ့အပြင်ကိုလုပ်တဲ့လူတွေလည်းဘာကောင်းပြောတယ်เนาะဝေဖန်နေပေါ့เนาะဟာတရားရုံးကလွှတ်လိုက်တာစောတယ်တို့ဘာတို့เนาะကျွန်တော်တို့မှအထောက်ထားတယ်သူတို့အထောက်ထားတယ်ရှိလို့ရှိရင် TV ကနာ CCTV အပြက်ကြီးကိုတင်ပါလားအကောင့်တင်လေပြက်နေတာကြီးကိုတင်နေရတာတက်တကံပစ္စည်းဖြောက်ဖြဲမှုပဲဒါကြာသူတို့အပြက်ကြီးကိုမတင်ရဘူးလေပြက်နေမှသေးသားနဲ့မတင်ရဘူးလေအဲသူတို့အကောင့်ဆိုပြီးတော့တင်တယ်ဒီကအပြက်ကြီးဖြစ်နေတယ်လွတ်ပြစ်တာပေါ့နော်အဲအဲ့လို
အဲတော့ကသုံးဖို့ကိစ္စသုံးဖို့ကိစ္စမှာဆိုလို့ရှိရင်ပထမဟိုစီတီဗီ sorry ဟိုအောင်ဟိုကလေးမလေးကိုစစ်တယ်စစ်တော့သုံးဖို့တွေ့တယ်သူ့သူ့ရဲ့အင်္ဂါထဲမှာဟိုလားတခြားသုံးဖို့တစ်ခုရှိနေတာတွေ့ရတယ်ကလေးမလေးကလည်းပြောတယ်သူ့ဖင်မှုကိုစိတ်တယ်လို့ပြောတယ်နောက်တစ်ခါအဲသူ့ဖင်မှုစိတ်တာကိုကိုညီညီပြောတယ်ဆရာမနင်းသူဆေးပေးတယ်လို့ပြောတယ်ဒါသင်းသူကထောက်ခံတာထောက်ခံတာမထောက်ခံတာပေါ့အဲ့လိုခိုင်မာတဲ့အားကောင်းတဲ့တိတိကျကျထွက်ဆိုတဲ့ရှိတယ်။အဲ့ဒါတွေပေါ်နီကလက်လုပ်တယ်။နောက်အောင်ကြီးကိုဖမ်းတယ်စစ်ဆေးတယ်။အောင်ကြီးနဲ့ဟိုကနဲ့ဟိုဟိုသူ့ဟိုကလေးမလေးရဲ့သူပုတ်တိုးပိုးနဲ့တူးတလိုလိုသူ့ရဲမူဟိုလားသူ့ရဲကျိုးအောင်နိုင်အဲ့လိုသူတို့တွေကအဲ့လိုပြောတယ်။နောက်ကြတဲ့ခါကျအခုစနေနေ့ရှင်တို့မျိုးတွေကတူလားလို့မေးတော့အဲ့ဆိုပြောပါမေးကုန်လည်းမပြောဖြေတော့ဘူး။မဖြေတော့ဘူး။ဟဲ့လားလေလာရှင်နေဝဲလို့ပြောမေကုံးကိုမဖြေနိုင်ဘူးဟဲ့နော်သူတို့တက်ကြီးရလည်းမရှိတော့ဘူးနော်ကုံးနေပြီဒီဒီပွင့်နေရဒီဘက်ကိုရောက်နေပြီနော်ရာလူတွေကကုံးနေပြီအဲ့တော့အဲ့လိုပြောနေတာကဘာလဲဆိုတော့ရဲဝတ္တရားကိုအကုံစင်မလုပ်ဘူးလုတ်တဲ့နေမှာတလွဲတချော်တွေလုတ်တယ်အဲ့အဲ့ဒါတွေသွားတွေ့ရတယ်ပေါ့နော်ဒါကြောင့်သူတို့ဟာသူတို့ကိုဒါဖြစ်ရင်ကူစားနိုင်တဲ့ဒါတော့ဖြစ်သွားပြီအောင်ကြီးလည်းလွတ်သွားပြီဆိုတော့နစ်နာသူကနော်နစ်နာသူကကလေးနဲ့ကလေးမိပါလေသူတို့ကုံစည်ကြီးတွေထိကြိုက်ခံရတယ်နော်အမူကြီးကစစ်မြအဲ့တော့သူတို့ကသူတို့ကိုတရားစွဲရမှာသူကလေးမိပါတရားနဲ့သူတို့ရောကြီးတောင်းရမှာရောကြီးတောင်းဖို့လောက်လေရောကြီးတောင်းရမှာတရားမအကြောင်းအရာရောကြီးတောင်းရမှာအဲ့တော့ရာဇွေးအကြောင်းအရာလဲစွဲပေါ့နော်ရာဇွေးအကြောင်းအရာစွဲတဲ့ကျတရားမအကြောင်းအရာသူတို့ရာသူရောကြီးတောင်းရမှာနောက်တစ်ခါအဲ့ရဲမူကြီးတွေကိုပြောတဲ့ခါမှာတရားမအကြောင်းနဲ့ရောကြီးတောင်းတဲ့ကိစ္စမှာနော်ဘာမှခွင့်မပြုနိုင်စရာအကြောင်းမရှိဘူးဒါတော်တော်လေးပဲပြင်မှုကြောင့်လည်းဆွဲမယ်ဆိုတဲ့ဟာမျိုးကြတော့ရဲစီကံထိန်းသိမ်းရေးရှိတယ်။နောက်သူတို့ကိုခတ်နိုင်ဖြုတ်နိုင်တဲ့အထက်အရာရှိရဲ့ခွင့်ပြုချက်ပေါ့။အဲဆန်ရှင်တို့လေ။အဲအဲ့လိုမျိုးတွေကြောင့်ဟိုနည်းရှုပ်တယ်ပေါ့။ရှုပ်ပေမဲ့လို့ဒီမှုဟာပြည်သူတရားလုံးကတော့သူတို့ကိုထိုက်တန်တန်တာပေါ့နော်။တရားစွဲဆိုခြင်းနဲ့ဆန္ဒရှိတယ်။ဆရာမှလည်းပဲအဲ့လိုရော်ရည်တောင်းပြီးတော့ရော်ရည်တောင်းတာတွေတရားစွဲတာတွေကိုဆရာတော့အားပေးတယ်ပေါ့နော်။ဒါတစ်ချက်။နောက်တစ်ချက်ကနိုင်ငံတော်နိုင်ငံတော်ပေါ့နော်ဆရာမတော်အားနာပါလေသူတို့ကဟိုသက်ဆိုင်ဟာသွားတက်သွားပြောလှုပ်တော့ကိုရာဂိလူထတာမရှိဘူးဆိုတော့အားမနာတော့ပါဘူးအဲ့တော့အဲ့တော့ဘာလဲဆိုတဲ့ခါကျတော့နိုင်ငံတော်ကိုတရားဆွဲရမှာဘာလို့ဆွဲရမှာလဲဆိုတော့ဒီတရားခံကိုဖော်မပေးနိုင်ဘူးဒီနိုင်ငံတော်ကဘာအသုံးကျတဲ့ဟိုဟာအဝရင်ဖြစ်တော့မှာလေတရားခံဘွာပြုတဲ့နေပြည်တော်မှာဖြစ်နေအောင်တရားခံအစ်မအောင်ဖော်မပေးနိုင်ဘူးနိုင်ငံတော်ကအဲ့တော့နိုင်ငံတော်ကိုတရားဆွဲရမှာအဲအခြေခံဥပဒေ2008အခြေခံဥပဒေပုံမှန်45ခွန်ခါခွေးမှာလဲခုပြုထားတယ်နိုင်ငံတော်သည်တရားစွဲဆိုကိုယ်တိုင်တရားစွဲဆိုနိုင်သည်တရားစွဲဆိုခြင်းကိုလည်းခံယူနိုင်သည်လို့အဲ့လိုပြထားထားတယ်ဒါကြောင့်မို့နိုင်ငံတော်ကိုတကယ်လို့ကဒီတရားခံမပေါ်တော့ဘူးရဲကိုလည်းသူတို့အရေးမပြုခြင်းရဲကလည်းအစွမ်းကုန်နေပြီရဲတွေလည်းထုတ်ပြီအသစ်တွေလည်းပြန်တိဆောက်အောင်လို့အသစ်ပြန်တိဆောက်အောင်ဘလို့တိဆောက်အောင်လဲဆိုလို့ရှိရင်ဒီရရှိထားတဲ့အထောက်အထားတွေအရာအမှုစစ်အသစ်လက်ဒီခုလက်ရှိဖြစ်ပြည့်အောင်ဖြစ်ထားတဲ့အမှုစစ်တွေမဟုတ်ဘူးအောင်ရွှေထွက်မှုလို့ပေါ့လက်သိန်း30လက်စားပြီးတော့အမှုတိဆောက်တယ်အဲ့ကောမိရတတင်းထားတယ်အခုအမှုကြီးကိုအဲ့လက်စားပြီးဖြစ်ထားတဲ့အမှုစစ်တိဆောက်ထားနေမဆက်စစ်နေတယ်တဆုံးလွတ်သွားမှာလားအခုပုံမှန်ပြောင်းနေပြီအဲ့တော့အမှုစစ်အသစ်နဲ့အမှုစစ်အသစ်နဲ့ဒီဟုတ်ပြန်တိဆောက်အောင်တိဆောက်တဲ့နေရာမှာဗီတိုရီယာရဲ့ကနေဦးထွက်ဆိုချက်တွေရှိတယ်နော်နောက်တစ်ခါခုနတုပ်ပူးစစ်ဆေးထားတာတွေရှိတယ်နောက်တစ်ခါကိုကိုညီညီတို့ပြောထားတာတွေရှိတယ်နောက်တခြားစစ်ဆေးထားချက်တွေ CCTV ကင်မရာဖြုတ်ဖြတ်ထားတာတွေအပါအဝင်နဲ့အမှုကိုပြန်လည်တိဆောက်ပြီးတော့အမှုသစ်ဆွဲရတယ်အမှုသစ်ဆွဲမယ်အဲ့ဒါကတော့အခုရက်60ကြာပြီတော့ဝိုင်းမှာလောက်ပါဘာလို့ဆိုရင်ဒီအကြီးကဟိုအတေးရှင်းလွှတ်ထားတော့မပြီးသေးဘူးအဲ့တော့အဲ့လိုအမှုသစ်ဆွဲရမယ်ဆွဲပြီးဖော်ထုတ်ရမယ်တခြားစီကအေးရဲလည်းအယူမြူရဲလည်းဘာမှမလုပ်နိုင်ဘူးဖွန်နိုင်မှုနိုင်ငံတော်လည်းပလက်လန်းနေပြီဆိုရင်တော့အဲ့ပလက်လန်းနေတဲ့နိုင်ငံတော်တက်နေရမှာသူကသူ့ကိုတရားစွဲရမှာနိုင်ငံတော်ကိုတရားစွဲရအထောက်အကြောင်းပါပါစွဲမှုလည်းရှိအထောက်အကြောင်းပါပါဒါပဲစွဲလို့ဘုရားအဲ့ဒါတပိုင်းလေနိုင်ငံတော်ကိုပြည့်အပ်တဲ့အခြေခံဥပဒေအရာတရားစွဲဆိုခွင့်ရှိတယ်နိုင်ငံတော်ကိုနောက်ဆုံးနိုင်ငံတော်စွဲဖို့ပဲရှိတော့တယ်လို့ဆရာတော်ပြောခြင်းတယ်ဟုတ်ကဲ့ပါဆရာကျေးဇူးတင်ပါတယ်ဆရာဟုတ်ကဲ့တို့ရရမှုတရားမှုပေါ်တော်လေးကိုရေးကိုရေးတရားမှုမရှိဘူးထင်တာသူတို့က
မဟုတ်တဲ့သူလည်းဖမ်းတယ်ပေါ့နော်နောက်ပြီးခါကျတော့ဟိုသူတို့အမှန်တရားလွယ်လွယ်လေးပါလွယ်လွယ်လေးပဲသိလားဒါလေးကကျမတို့ဟိုလှုပ်တဲ့သူကိုလည်းခုနင်းခလေးကပြောတယ်ဒါဟုတ်သူတို့ကအေးမယူပဲနဲ့သူတို့သူတို့လှုပ်ချင်တယ်လို့ဘယ်လိုပေါ့နော်သူတို့လှုပ်နေတဲ့အတွက်အဲ့ဒါကျမကအမှန်တရားမရှိဘူးဖြစ်လို့ယုံပါဟိုပါပေါ့နော်အမှန်တရားကိုလည်းလိုချင်တယ်အဓမ္မကိုလည်းကျမတို့ဆန့်ကျင်မယ်ပေါ့နော်အဲဓမ္မဝါကြီးကိုကျမတို့စစ်သုံးကျင်တယ်လက်ခံကျင်တယ်ဒီတိုင်းပြည်မှာလေအဲ့ဒါကြောင့်မလို့လည်းကျမတို့လာခဲ့တာပါဟိုကျမတို့တမိဆိုင်မွေးထားတဲ့တမိမိုင်းလေးမွေးထားတဲ့လူတိုင်းပေါ့နော်အဲညဘက်အိတ်တဲ့အချိန်မှာပဲဖြစ်ဖြစ်သွာလာလှုပ်ရှားတဲ့အချိန်မှာပဲဖြစ်ဖြစ်ဒီကလေးတွေကိုဟိုလုံလုံချုံချုံနဲ့ဟိုပေါ့နော်အမြဲကင်းကင်းနဲ့ဒီတိုင်းပြည်တွေမှာသွာလာစေခြင်းနဲ့ရှေ့အဲ့ဒါကြောင့်မလို့လည်းကျမတို့ဒီဘွဲကိုတက်ရောက်ခဲ့တာအဲအမှုမှန်ကိုလည်းပေါ်အောင်လို့ဟိုတိုင်းပြည်ရဲ့ဟိုတာဝန်ရှိရဲ့ပုံကိုယ်တွေအကုန်လုံးတောင်းဆိုပါတယ်ရှေ့နော်တရားမျှတမှုမရှိဘူးဆိုတာအခုလောလောဆယ်ကျမတို့ကတို့တန်တရားတရားခံအဖြစ်ကိုအောင်ကြီးကိုပြန်လွတ်လိုက်တဲ့ပုံမှာသူတို့ရဲ့စွဲချက်တွေကအခုချိန်မှာသူတို့ကဒီဟာကိုပဲနောက်ဟိုဗီတင်ကိုပဲသူတို့ကထပ်ပြီးတော့ဖိနှိပ်တယ်လို့ခံစားရလို့ပါရှင်တရားခံကိုမပေါ်ထုတ်ဘဲနဲ့ပေါ့နော်ဟုတ်ကဲ့သူတို့စစ်ဆေးနေတဲ့အရာတွေပေါ်ပေါက်ခဲ့တဲ့ဟာတွေနောက်ဆုံးကျွန်တော်တို့အတူချုပ်ပြောမယ်ဗျာနော်ဘာဖြစ်လို့ဆိုဒီအချိန်မှာဒီကလေးလေးနှစ်ယောက်ကိုစစ်မဲ့အချိန်မှာဘာဖြစ်လို့အောင်ကြီးကိုလှုပ်ပြီးတော့ဒီကလေးလေးနှစ်ယောက်ကိုဆက်မဆက်တာလဲကျွန်တော်ဒါကိုသိချင်ပါတယ်အဓိကကျွန်တော်တို့ပြည်သူတွေလိုလားတာဒီအမှန်တရားဘယ်အမှုပဲဖြစ်ဖြစ်ဒီကလေးလေးအမှုတော်လျင်တော်၎င်းနောက်တဲ့အမှုပေါင်းအမှုပေါင်းအများကြီးတော်လျင်၎င်းကျွန်တော်တို့ပြည်သူဘက်ကလိုချင်တာအမှန်တရားပဲကျွန်တော်တို့လိုချင်ပါတယ်ပြည်သူရဲဟာလဲစစ်စစ်မှန်မှန်နဲ့ပြည်သူပေါ်ကိုစေရနာရှိတဲ့ပြည်သူရဲတွေကျွန်တော်တို့ကဖြစ်စေချင်ပါတယ်သူတို့ဘက်ကိုလိုက်ပြီးတော့မှပြည်သူကိုဒုက္ခပေးတဲ့ပုံစံမျိုးကျွန်တော်တို့ပြည်သူအနေနဲ့လုံးဝလဲလက်မခံနိုင်ဘူးအခုလည်းလက်မခံပါဘူးနောက်လည်းလက်မခံပါဘူးဆရာမဒီဟာတော့လေကြကျွန်တော်အားလုံးလူသိရှင်ကြဖြစ်သွားတဲ့အချိန်မှာတော်တော်လေး awareness ဖြစ်သွားပါဘောနော်ဒါတွေမလုပ်ရဘူးဒီလိုမျိုးတွေမလုပ်သင့်ဘူးဆိုတာအဲ့တော့ဒီလိုမျိုးမလုပ်သင့်တာတွေလုပ်နေရဲ့ကိစ္စတွေပေါ့နော်အဓိကတော့အမျိုးသမီးနဲ့ကလေးတငယ်အခွင့်အရေးကိုဟိုမတိလို့ပဲဖြစ်ဖြစ်တိလို့ပဲဖြစ်ဖြစ်အဲ့လိုချိုးဖောက်မိတဲ့ကိစ္စတွေပေါ့ဘယ်လိုအကြောင်းအရာတွေရတော့ဒါကိုချိုးဖောက်နေတယ်အဲ့အဲ့လိုမျိုးချိုးဖောက်တဲ့အကြောင်းအရာတွေရတဲ့ဟိုဒီအောက်ခြေမှာပေါ့နော်ပြည်သူလူကြမှာမတိလိုက်မတိပါတာပြန်နေနေတဲ့အမျိုးသမီးတွေနဲ့ကလေးတငယ်အခွင့်အရေးချိုးဖောက်မှုတွေကဘာတွေဖြစ်မလဲဗျဆရာမတွေ့ကြုံနဲ့အတွေ့အကြုံရရှင်းပြပေးပါဦးအမျိုးသမီးနဲ့ကလေးလို့ပြောလိုက်လို့ရှေ့အမျိုးသမီးဆိုတာကိုဦးဝဲလေးကစပြီးတော့ဖိုင်ချီရတာအမျိုးသမီးပဲနော်ဆိုတော့ definition လောက်ဖွင့်ပြီးတော့အမျိုးသမီးအခွင့်အရေးထက်စာရကျွန်တော်ကလေးအခွင့်အရေးလေးကျွန်တော်နည်းနည်းပြောကြကျွန်တော်တို့ကအခုဦးရီကပြောင်းသွားပြီ18နှစ်အောက်ဆိုလို့ရှိလို့ရှင်ဒါကလေးပဲကလေးလို့သတ်မှတ်ထားတာဆိုတော့ကလေးတငယ်အခွင့်အရေးနဲ့ပတ်သက်လာလို့ရှိရင်လူတိုင်းလူတိုင်းawareness ဖြစ်ဖို့တော့လိုတယ်လို့ကျွန်တော်မြင်တယ် awareness ရှိဖို့လိုတယ်ပေါ့နော်ဘာဖြစ်လို့လဲဆိုတော့ဥမာဆရာတို့လည်းဒါ media တွေပဲလေနော် media တွေပေါ်မှာကလေးနဲ့ပတ်သက်ပြီးတော့တင်တဲ့ပုံတွေပေါ့နောက်ဆုံးတရားလိုလည်းမဟုတ်ဘူးတရားခံလည်းမဟုတ်ဘူး survival လည်းမဟုတ်ဘူးခံရတဲ့သူလည်းမဟုတ်ဘူးမိဘမဲ့အကြောင်းကကလေးတွေပုံကအစထောက်ပံ့တယ်လှူတယ်ဆိုရင်ဒီကလေးတွေအမျက်နာပြလို့မရဘူးကလေးရဲ့ interest အတွက်ပြလို့မရဘူးဒါပေမဲ့အကုန်လုံးကပေါ်ပြကြတယ်အဲ့ဒါတွေက child rape တို့ human trafficking တို့ child labor တို့အများကြီးပဲအဲ့ဒါတွေနဲ့အကုန်မြင့်စွန်းနေအဲ့ဒါကအစတိဖို့လုံနေပြီ show ရုံနိုင်ငံမှာတောက်လှုပ်လိုက်တယ် social media ပေါ်မှာတပုံတင်တယ်ကလေးပုံပါသွားပြီလေခုနကဟိုကျွန်မလမ်းမာတော့ဟိုမှာညီမတယောက်နဲ့ပြောလာတော့ဗော digital literacy အရန်လိုအပ်တယ်ကျွန်တော်တို့စီမှာအရိယာအစားဆိုတော့ဒါကလေးနဲ့ပတ်သက်ပြီးတော့ဒါခုနကပြောတဲ့ဟာမျိုးမဟုတ်သေးဘူး crime နဲ့ဆက်ဆက်နေတဲ့ဟာတွေမဟုတ်သေးဘူးကလေးကိုလှူတာအာမိဘမဲ့အကြောင်းကကလေးလေးတွေကိုဒ
ဒါသွားပြီးတော့လှူတာထောက်ပံ့တာကျွေးမွေးတာဘလောက်ပဲငယ်နေအနီးတုပ်ကလေးပဲဖြစ်နေဒီကလေးရဲ့ဓာတ်ပုံကိုဆိုရှယ်မီဒီယာမှာ upload လုပ်ဖို့ဆိုတာမလုပ်တဲ့မလုပ်ထိုင်မလုပ်အပ်တဲ့အရာဆိုတဲ့ဟာကိုသိဖို့လိုတယ်ဒါကမီဒီယာလည်းလိုတယ်ပြည်သူလည်းသိဖို့လိုတယ်ဒါတစ်ချက်နောက်တစ်ခုကကလေးကိုအပြည့်စုံရှောက်ရေးခီဟာတွေဖွင့်ထားကြတယ်ကျွန်မမိတ်ဆွေတယောက်ကပြောတယ်နိုင်ငံတော်ကတောင်းဝန်မယူနိုင်လို့လားတဲ့တောင်းဝန်ယူနိုင်ပါတယ်ဒါပေမဲ့ဘလို့ဆက်သွယ်ရမလဲဆိုတဲ့ဟာကိုတော်တော်များများမသိကြတာလည်းပါတယ်တောင်းဝန်လည်းယူနေပါတယ်နောက်တစ်ခုကဒီဘရာဟီတာခီဟာတွေဖွင့်တယ်ကလေးပြည့်စုံရှောက်ရေးခီဟာတွေဖွင့်တယ်ဆိုတော့ license ရှိရပါတယ် license မရှိဘူးဆိုလို့ရှိရင်ကလေးတငယ်အခွင့်အရေးဆိုင်ရာအခုအသစ်ထွက်တဲ့ကျွန်တော်တို့ပြဋ္ဌာန်းထားတဲ့ဥပဒေအရအရေးယူလို့ရတယ်ပြဋ္ဌာန်းတွေရှိတယ်ဒါလည်းသိဖို့လိုတယ်ပရိုက်တာဂီတာတွေအများကြီးဖွင့်တယ်ဗမာလဲလိုင်စင်ဆိုရဲဟာမေးစရာတွေရှိလာပြီဒီဂီဟာမှာရှိတဲ့ကလေးတယောက်တစုံတစ်ခုချွတ်ချော်တိမ်ပါသွားရင်ဘလို့ action ယူလို့ရတယ်ဆိုရဲဟာလည်းဥပဒေတွေမှာရှိနေပြီဒါကိုလည်းသိဖို့လိုတယ်ဒါကကျွန်မကလေးအခွင့်အရေးနဲ့ပတ်သက်ပြီးတော့ပြောတာပါဒါလေးတွေကဟို crime နဲ့လုံးဝမဆိုင်ပေမဲ့ကျွန်တော်တို့သိရမယ့်အကြောင်းအရာလေးတွေဖြစ်နေပြီဒါကလေးတငယ်အခွင့်အရေးပဲဒါကြံတာတော့ဟိုလိမ်မိုင်းဆိုင်ရာနဲ့ပတ်သက်ပြီးတော့မီဒီယာတွေပေါ်မှာသုံးတာစာအုပ်တွေမှာသုံးတာပုံစံမျိုးစုံနဲ့ကလေးကိုဒါအသုံးချတာလိမ်မိုင်းဆိုင်ရာအသုံးချမှုတွေကတော့ဒါထားလိုက်တော့အရန်ဒါ crime ပဲရောက်အဲ့လိုမဟုတ်ဘဲနဲ့ချစ်လို့ပဲတင်းတင်း support လုပ်တာပဲဖြစ်ဖြစ်ဘလို့ပဲဖြစ်ဖြစ်အဲ့ဒါတောင်လုပ်လို့မရတော့ဘူးဒါ ethic နဲ့တအားဆိုင်သွားပြီကျမတို့ဓာရီကိုလှစ်လာတဲ့ ਨੇ မီဒီယာတွေဆိုလဲကလေးရဲ့မျက်နှာကိုအကယ်လို့ဘလို့အကြောင်းရာနဲ့ပဲဖြစ်ဖြစ်ပေါ့နော်ဒီကလေးရဲ့အကျိုးအတွက်ကိုလုံးဝမနောက်ကျောရိုက်တာမျိုးကလေးရဲ့လက်ကလေးပဲရိုက်သွားတာမျိုးကလေးရဲ့ခြေထောက်ကလေးတွေပဲရိုက်သွားတာမျိုးဒါမျိုးလေးတွေကိုဟိုလှုပ်ဖို့အတွက်မီဒီယာလဲရှေ့ဆောင်လမ်းပြလှုပ်ပေးတဲ့ ਨੇ လို့ကျမဒါမြင်ပါတယ်ဆိုတော့ printed မှာပဲဖြစ်ဖြစ် digital မှာပဲဖြစ်ဖြစ်အခုဖော်ပြရဲဆိုလို့ရှင်အကုန်လုံးဖော်ပြကြတာလीအကုန်လုံးဖော်ပြကြတာဆိုတော့အခုဒီဘက်ခင်မှာဒါအရန်ကိုတည်ထားစရာကောင်းတယ်တည်ထားစရာကောင်းတဲ့ကိစ္စရဲ့ဖြစ်လာတယ်တည်ဖြစ်လာတယ်ဆောင်းပြောတာကိုကျွန်တော်ဖြည့်ဆွတ်ပြီးတော့ပြောချင်တာအခုဒီဗီတိုရီယာကိစ္စမှာလွှတ်တော်တွေကလည်းစိတ်ဝင်စားလာပြီပေါ့ဒီလာရောက်ပြောဆိုရဲဆိုတဲ့တော့ကြိုဆိုတယ်ပေါ့နော်ကျေးဇူးလက်တင်နောက်တစ်ခါဒီမှာဟိုပြောင်းဒီရကိုကျွန်တော်တို့ဒီဒေါက်တာခင်ဆိုးဆိုးကြီးပေါ့နော်ပြည်သူလွှတ်တော်ပြည်သူလွှတ်တော်ပြည်သူလွှတ်တော်အဆင့်ရောက်သွားပြီပြည်သူ့လွှတ်တော်ကနေပြီးတော့ဗစ်တိုရီယာအမှုနှင့်ပတ်သက်သည့်အချက်အလက်များကိုမြန်မာနိုင်ငံရဲတပ်ဖွဲ့ကလူမှုကွန်ရက်တွင်ဖြန့်ဝေခြင်းသည်ကလေးသူငယ်အခွင့်အရေးဆိုင်ရာဥပဒေအပြင်ဖွဲ့စည်းပုံအခြေခံဥပဒေနှင့်ညှိနှိုင်းကြောင်းပြည်သူ့လွှတ်တော်အမျိုးသမီးနှင့်ကလေးသူငယ်အခွင့်အရေးကော်မတီဥက္ကဋ္ဌပြောဆိုတာကိုကျွန်တော်ကြိုဆိုတယ်ပြည်သူ့လွှတ်တော်ကစိတ်ဝင်စားလာတဲ့အကြောင်းလို့ဒါနိုင်ငံတော်ကဒီကိစ္စပေါ်မှာအရေးတည်ယူဆောင်ရွက်လိမ့်မယ်လို့ကျွန်တော်တို့ကယုံကြည်တယ်ပေါ့အဲ့ဒီအတွက်လည်းကျွန်တော်ကြိုဆိုချောင်းကိုလည်းကျွန်တော်ပြည့်စုံပြောချင်ပါတယ်ဗျာဟုတ်ကဲ့ပါဆရာဒီမှာဆရာထွက်မိကုန်းတစ်ခုရှိတာလေကျွန်တော်တို့ဒါသိချင်တာတစ်ခုပေါ့ဟုတ်ကဲ့တရားဥပဒေရဥမအောင်ကြီးပေါ့နော်အောင်ကြီးကအကယ်တရားခံမဟုတ်ခဲ့ဘူးဆိုရင် तू ချုပ်ရက်တွေခံခဲ့ရရပေါ့ထောင်ထဲမှာ तू ကုန်ခဲ့ရတဲ့အချိန်တွေဟုတ်ကဲ့နောက်တစ်ခုဖြစ်သွားတာဖြိုးပြေဆုံးနော်ဆိုတော့ဖြိုးပြေဆုံးလို့ဆိုရင်လည်းဒါ yes ခံမှာ3ရက်လောက်နေလိုက်ရပြီးတော့မှမဟုတ်ဘူးဆိုပြီးတော့ဒါဖြစ်သွားတာဆိုတော့ဒါလူသိရှင်ကြအမှုလေးပေါ့နော်တကယ်ကာယကံရှင်တွေလည်းနင့်နာမှုတွေရှိခဲ့တယ်အဲ့လိုလူမသိသူမသိလည်းဖြစ်နေတာလည်းအများကြီးရှိလိမ့်မယ်လို့လည်းဒါယူဆရတယ်ပေါ့နော်ဒီတော့အဲ့လိုနင့်နာခဲ့တဲ့သူတွေအတွက်ဒါသူတို့အတွက်တရားမျှတမှုဘယ်လိုပြန်ပြီးရှာဖွေလို့ရမလဲဟိုတရားမျှတမှုကတော့သူကတော့ဟိုကုံဆုံးသွားတာတော့မဟုတ်ဘူးနိုင်ငံတကာဥပဒေတွေကြည့်တယ်နိုင်ငံတကာလည်းကြည့်လိုက်နော်အခုဆိုရင်ဗိုလ်ချုပ်ကြီးမှုဆရာရက်ကိုနော်ဥပဒေကိုတည်တန်းချလိုက်တာပဲဒီဒါ तू လွန်ခဲ့တဲ့ဟို20လောက်က तू ကျွလွန်ထားတဲ့နိုင်ငံတော်အာဏာသိမ်းတာလေဘုရားကြီးနေဝင်ကိုလည်းဥနုကတေးစီစီဆွတ်ဆွတ်သွားတယ်နိုင်ငံတော်ဘာသစ္စာဖောက်ပြပုံကန်းသွားတယ်ချက်လုသွားတယ်ဥနုက तू မဟုတ်ပါဘူးအဲ့ကုနာကတကယ်ဆိုလို့ရှိရင်ဖွဲ့စည်းပုံအခြေခံဥပဒေရခန့်တားတယ်ပြည်သူလူရွေးချယ်ဝင်တော်ဝင်တိုင်းပြည်အာဏာရရှိရင် तू ကိုပြောရမှာမတင်ပြဘဲနဲ့အာဏာသိမ်းလိုက်တာဒီအဲ့တော့သစ္စာဖုံးမှုကျွလွန်နေဆိုပြီးဘုရားဘုရားကြီးနေဝင်ဘုရားနေဝင်ဝင်ကျုပ်အဲ့တုန်းကဝင်ကျုပ်ဦးနုကချက်လုပ်သွားတယ်ပေါ့နော်ပြည်သူအားနဲ့တောင်းလို့ဆင်မြန်စုကထောင်းပြီးတော့သူ့အာဏာပြန်အပ်ပါလို့တောင်းဆိုတယ်
ပြောချင်တာကပါဆိုတော့နိုင်ငံရေးအမှုဖြစ်စေလူမှုရေးဝင်ဆွေးမသွားဘူးအမှုတွေဆွေးမသွားဘူးပေါ့နော်အဲ့လိုပဲခုမှပြန်နောက်ကျောင်းဆက်ပြီးချီလီသမရတွေပါလေဆိုလည်းပဲဟလာတခါတည်းနောက်တော့မှအဲသူ့ချတ်လှုပ်တဲ့အချိန်မှာသူကလက်ကြည့်ရသူနဲ့နောက်လက်ယူရသူပြုတ်ပြီးတော့ထွက်ပြေးထွက်ပြေးတနေ့ကမှသွားပုံနေဂျပန်မှာသွားပုံနေပြန်လာဟာတူတူလက်ခါထောင်တသက်ရုံနေချပြထားအဲ့တော့အမှုတွေကတော့မဆွေးဘူးပေါ့နော်အဲ့တော့ဗမာပြည်ရဲ့ရဲတပ်ဖွဲ့ဒီရဲ့အကြောင်းကတော့နော်ငါးလုံးမြိုင်မပေါ်လေးလုံးမြိုင်မပေါ်မိုးရီစေးဘွားတွေဥခင်ရွှေဟလာဟွာရှေ့မှာပေါ်တဲ့ဒီဟိုကုန်နေကားကြီးနဲ့ truck မိတဲ့ဟာမပေါ်နောက်တစ်ခါလဲကအောင်ရဲထွေးအမှုလဲကြည်လေအောင်ရဲထွေးအမှုပါသူတို့ကွယ်ငါသွားသက်သေးခံလာကျွန်တော်တို့တတ်ပါတယ်ဆိုရဲစခန်းသွားဖန်ခန္ဓာအလောင်းကြီးရလဲရနေပြီအဲ့ဒါကိုတတ်တယ်လူအတိအကျမရှိဘူးတဲ့အခုတော့တောဆုံးသုံးသက်ချက်ကတော့တတ်တယ်အတိအကျမခေါ်ထုတ်နိုင်ဘူးတဲ့တထွက်ဆိုချင်စီရလို့မရှိဘူးတဲ့အမှုစစ်ကလည်းအဲ့မှုနိုင်ငံသမရာကြီးရဲ့ဟလာတန်းညွန်ကျန်တဲ့ပြန်လဲစစ်စီအကရိယာဝင်တဲ့အခါကျတော့အဲ့ဒီအမှုကိုတိဆောက်ပြီးတဲ့ရဲမှုကနော်သူရဲမှုလောက်စင်းနေပြီအဲ तू က330လက်စားပြီးတော့ဒီမှုကိုတိဆောက်တာပြည့်အောင်တိဆောက်တော့ပြည့်အောင်နော်တလန်လောက်ရှိတဲ့ဟိုအမျိုးသမီးကလည်းမမြင်ဘူးတဲ့ तू မမြင်တလန်ဒီလောက်ပဲဝေးတယ်အဲ့မျိုးသေးတဲ့ကောင်နဲ့တချင်းဆိုတဲ့အဲ့လောက်ပဲမမြင်ဘူးတဲ့ तू မမြင်အောင်ထွက်တာလို့ရတယ်သူမမြင်ကြီးရှိမှာပေါ့မမြင်ကြီးနောက်တခါ CCTV ကိုအပြစ်ပြတယ်နော်တန်းတဲ့လူမမြင်မှမသိပါဒီအေးပါတယ်အဲ့ဒါတော့သွားယူပေါ့အဲ့လိုပြောသိန်း30ရအောင်နဲ့တိဆောက်ထားတဲ့အမှုကြီးကဘယ်လိုကောင်းမလဲအဲ့ဒီအမှုကြီးเนี่ยဥပဒေရအတီးပြုတ်ပေးတယ်သူလည်းမဆိုင်ရတယ်အပေါ်တယ်အသည်ရောက်နေပြီနောက်တခါတရားရုံးကတော့ထားပါလေအမှုကတော့ပြည့်နေပြီတရားသူကြီးကမလွတ်ပေးလို့ရတယ်အဲဒါပေမဲ့သူတို့ကစိုးရင်ပူပန်စိတ်တွေတရားသူကြီးကသူကပတ်စံပြီးတော့လဲသူလည်းလွှတ်အောင်အမှုကြီးဆိုတော့ဟိုငါလုံတန်လီစဲပြီးတော့ငါလုံထောင်မှမဟုတ်တာပဲဆိုတော့သူလည်းကြောက်ခံလိုက်တယ်ပေါ့ဗျာသူလည်းညည့်တယ်ပေါ့ဒါထားတော့အပြောချင်တာကဘာလဲဆိုတော့အခုဒီမှုမှလည်းပဲအမှုကိုပြည့်အောင်ဖြတ်ပြီးတိဆောက်ထားတဲ့အမှုပဲတိဆောက်ထားတဲ့အမှုပဲဒါတော့ဒီမှုကအဲဒီအမှုနဲ့သက်ရှိတိုင်သွားနေလို့ကဒီအမှုဒါမှလို့အောင်ကြီးလွတ်သွားတယ်အောင်ကြီးလွတ်သွားပြီးတော့စူးပါပြီးတော့အောင်ကြီးကိုတရားခံဖြစ်အောင်ပြန်လှုပ်ထားမျိုးတွေအဒီအမှုကြီးကိုဆက်စစ်ဖို့လို့အတိုင်းတရားအောင်လှုပ်ထားတယ်ရဲရတင်သွင်းရဟာတွေကိုဥပဒေရစီထောက်ခံနာတွေတော်လောက်ပြီအဲ့ဒါတော့ဒါတော့ဒီကတော့အမှုသင်းနဲ့လုပ်ရမှာပေါ့နော်အဲ့လိုလုပ်တဲ့နေရာမှာခင်ဗျားပြောလို့ပေါ့အခုလဲဟိုပါလာပြီဟိုဒီဟိုအောင်ရွှေထွေးအမှုတော့ကလည်းအာဂရိဝင်တော့မှာပေါ်တာလေအာဂရိယာစောင့်ကြည့်နေတယ်ကျွန်တော်စောင့်ကြည့်နေပြီဆိုအဲ့အာဂရိယာညွန်ကျုပ်လာအဲအာဂရိဖွဲ့ဝင်ဥကျော်သူကဥကျော်ဆိုတင်တယ်ကျွန်တော်တော့ပါတယ်ကအဲ तू ကထုတ်ပြောလိုက်ကျွန်တော်တို့ဒါကိုတေချာ closely watch လုပ်နေပြီလို့သူပြောပြီဆိုတော့တမရကြီးကငြင်းခံမဲ့အဘောတော့မရှိဘူးလို့ကျွန်တော်ယူဆရလေသမရာကြီးငြင်းမခံနဲ့သမရာကြီးကပဲကျွန်တော်ကတရားဆွဲနေရင်တော့မကောင်းတော့ဘူးလို့ကျွန်တော်ကအဲ့လိုပြောချင်တယ်ဟုတ်နော်ဟုတ်ကဲ့ပါဆရာကျေးဇူးပြုပြပေးအတွက်ကျေးဇူးတင်ပါတယ်အဲ့တော့ဒါတော့ဆရာပြောရတာကတော့ဒါထင်ရှားတဲ့အမှုတွေပေါ့နော်ဆရာမတို့မဲဆန္ဒနယ်တွေမှာလည်းဒီလိုမျိုးလူမသိပေမဲ့လို့ဆရာမကတော့နာမည်ကြီးမှုတစ်ခုနဲ့နော်ကွန်တန်မှုတွေကဒါမျိုးကြီးဖြစ်ကြတယ်နော်ကြုံခဲ့ရတယ်တခြားရောဟိုကြုံရတဲ့အမှုတွေရှိသေးလားရှင်းပြပေးပါဦးကွန်တန်မှုတော့ကပြပြထားလေဆိုတော့အဲ့ဒီမှုလည်းအဲ့လိုပါပဲအဲ့ဒီအမှုဆိုလို့ရှိရင်ဒါမြန်မာနိုင်ငံလုံးကြီးတဲ့အမှုပေါ့နော်အဲ့ဒီထဲမှာပါဝင်ပတ်သက်တဲ့ခံရတဲ့ကလေးတွေရဲ့အဖေကတရားဆွဲတာပေါ့16နှစ်မပြည့်သေးတဲ့သူတွေဖြစ်တဲ့အတွက်ကြောင့်ဖခင်ဖြစ်တဲ့သူကတော့ဖွင့်နေวะတောင်းခွန်ဆောင်နေဖွင့်တာပေါ့သို့တော်လဲဖွင့်ပြီဆိုရဲဟိုလောက်ရမဲ့အလောက်ကနံပါတ်1ကတခြားဒီလိုဟာတော့မပြောဘူးတခြားသူတွေဆိုရင်သူတို့တကယ်တရားခံဖမ်းမှုအတွက်ကနံပါတ်1ပဲလीဆိုတော့ဟိုအတိုင်ခံရတဲ့3ယောက်ပါတယ်တရားခံဆွဆွဲခံရသူပေါ့ဆိုတော့လောကမဖမ်းမဲ့နဲ့ဒီတိုင်းပဲinvestigation လုပ်တယ်ခုနဆရာပြောသလိုပေါ့အမှုတိဆောက်တယ်ပေါ့အမှုတိဆောက်ရင်တိဆောက်ရင်တိဆောက်တဲ့ဟာကပြည့်ပြည့်ထားသလိုဖြစ်သွားတာပေါ့တရားခံမရှိတော့တရားခံမရှိတော့တဲ့အခါကျတော့အခုချိန်ထိအပြေးတွေပဲပေါ့ဆိုတော့ဒါမျိုးဆိုမဖြစ်တဲ့ဘူးမဖြစ်တဲ့ကိစ္စရဲ့ဒါကအာ
မဟုတ်ဖဲနဲ့အဖမ်းခံရပြီးပြန်လွတ်လာတာမျိုးမဟုတ်ဘူးเนาะအတကယ်ကိုလုံးဝတိတိကျကျယူပြောတယ်ဒါပေမဲ့မလုပ်ထားလဲအခွင့်ပေးထားတယ်လို့ဖြစ်တယ်အကျွန်မကိုယ်တိုင်ပြောတယ်အကြောင်းပြချက်မျိုးစုံပေးတယ်နောက်ဆုံးကျွန်မကဘာပြောလိုက်လဲဆိုအေးကောင်းတာပေါ့ရှိနေတော့အလုံးရှုံနေအောင်ပဲပေးတာပြေးထားလိုက်တော့လို့အဲ့လိုပဲပြောရတော့တယ်ပေးတာပြေးထားလိုက်တော့ဆိုပြီးတော့ကျွန်မမှာအဲ့လိုမျိုးရဲနေလဲစကားများရတဲ့အချိန်ပေါင်းမနေဘူးပေါ့နော်ဆိုတော့ဟိုဒီလိုကိစ္စရက်တွေကကျွန်မပဲချမ်းမဒါတခုလည်းဖြစ်နေအောင်မဟုတ်မမနာနိုင်ငံလုံးကိုဖြစ်နေတာမှားပြီးဖမ်းတဲ့ခါမျိုးတွေလည်းရှိတာပဲစွတ်ချက်မတင်ခင်လွတ်လိုက်တဲ့အလွတ်ခံရတဲ့ဟာတွေလည်းအောင်ကြီးလိုဟာမျိုးတွေလည်းအများကြီးရှိရပဲရဲအချုပ်ထဲမှာရင်ပြန်လှုပ်လိုက်ရတာမျိုးတွေလည်းအများကြီးရှိရပဲအဲ့တော့ကျွန်တော်တို့ကဘလို့ပြန်ပြီးတော့နင်းနာမှုကို claim လုပ်လို့ရမလဲပေါ့နော် claim လုပ်လို့ရမလဲပြန်တောင်းဆိုလို့ရဟာတပြည်သူဆိုတာကရှိတယ်လေဟာဒီလိုမျိုးလှုပ်ဖို့အတွက်အခွင့်အရေးသူ့မှာရှိပြီးသားဂုံတိတ်ခါပိုင်းဆိုင်ရာအရာသူ့ရဲ့ဂုံတိတ်ခါကိုပြန်ဖတ်ဆဲဖို့အတွက်ဒီလိုမှလည်းခွင့်ရရှိရဲ။ဆိုတော့ခုနဆရာပြောသားတဲ့အချိန်မှလည်းပါတယ်။ရတက်ဖွဲ့ယူတရားဆွဲမဆိုရင် sanction ယူရမယ်။ဖွဲ့စည်းကို institution ဖြစ်နေတာကို sanction ယူရတယ်။အဲ့လိုမဟုတ်ဆိုရင်တော့တရားမနှင်းနာမှုဆွဲတာတော့ဆွဲပါများလာလို့ချင်းပြည်သူကအလေးကျင့်ဖြစ်သွားမှာပဲ။အခုကအလေးကျင့်မရှိဘူးထင်တာပဲကျွန်မကတော့လေ။အဲ့ဒါဒါတွေကိုဒီလိုလုပ်ရမယ်လို့အလေးကျင့်မရှိသေးလို့တယောက်ကကနဦးစားလိုက်ရင်တော့အလေးကျင့်နေရှိလာလိမ့်မယ်လို့ထင်တယ်။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ဆရာကတော့ဆိုရင်ကျွန်တော်တို့ဒီလူမျိုးလူပြောအောင်တရားခံအစ်စ်ကိုလည်းကျွန်တော်တို့ကမှားပြီးလွတ်ပေးလိုက်တာမျိုးမဖြစ်အောင်ဒါမှမဟုတ်တရားခံနေကိုလည်းဟိုမှားဖမ်းတာမျိုးမဖြစ်အောင်လည်းဟောကုဖြစ်နေရတဲ့အကုန်လုံးကတူပြောရအောင်ဟိုလူပြဿနာတွေလားမူပြဿနာတွေလားဆရာ။အခုကျွန်တော်ပြောနေကြတဲ့ပြဿနာတွေလား။နောက်ခုစလုံး။ဘုရားတော့ဟိုမူပြောရင်2008ပေါ့နော်2008မှာကဒီရက်တက်ဖွဲ့ကြီးကကာဝဲဥစည်းအောင်มาရောက်နေတာလीအဲ့တော့အဲ့ဒီအားနေပြီးတော့ဆွဲထုတ်လိုက်ပြီးတော့2008နဲ့ပြင်ပြီးတော့နော်ဆွဲထုတ်လိုက်ပြီးတော့အဲ့ဒီ bike ကိုပေါ့နော်ပြင်ပြီးတော့ဆွဲထုတ်လိုက်ပြီးတော့ရင်ရဲတက်ဖွဲ့ institution ကိုတီးကြားပြည်သူကိုကာကွယ်တဲ့ရဲအသစ်တွေနဲ့တည်ဆောက်ရမှာကာကွယ်တဲ့အဖွဲ့အစည်းကြီးလုပ်ရမှာခုလို့ပြည်သူကိုဟလာအထက်အမိတ်ကိုနာခံပြီးတော့ပြည်သူကိုရိုက်ဆိုရင်ရိုက်တဆိုရင်တလက်သည်ရထိုးဆိုရင်ထိုးရဲစခန်းခေါ်စစ်ဆိုအဲ့မှာတေးအလောင်းပြန်ပေးနော်ရဲစခန်းမှာစစ်စစ်ပြီးအလောင်းပြန်ပေးအဲ့လိုမျိုးတွေအချိန်ချင်းဖြစ်နေတယ်အဲ့လောက်ကြီးရက်စက်တဲ့အမှုမှုတွေမဟုတ်အောင်ရဲစစ်စစ်ပြည်သူကာကွယ်တဲ့ရဲဖြစ်အောင်ကတော့ institution အခြေခံဥပဒေကိုပြန်ပြင်ပြီးတော့ institution ကိုအသစ်တည်ဆောက်มาရမယ်အဲ့လိုမဟုတ်ဘဲနဲ့ဒီအတွဲရပေါ့ဒီအတွဲရပဲပေါ့လက်ရှိအတိုင်းပဲကောင်းအောင်လုပ်မယ်ဆိုလို့ကတော့ဟိုအတင်းတော့ခုနကဝါပြောတော့သူတို့သားငါလိုပုံကူမျိုးဒေါ်ဆန်းစုကြည်လိုလိုခေါင်းဆောင်မျိုးဖြစ်တည်တိုက်အောင်ပေါ့နော်ကျွန်တော်ဗိုလ်ကလေးမှဖြေခဲ့တဲ့အဖြစ်တိုင်းပြောရရင်တော့ဗိုလ်ကလေးကမေးလို့ကွာရှော့မှာပြတရားမင်းဆင်းလို့တောင်မရဘူးလက်ရှိတိုင်းအဲ့ဒီမူရောလူရောပြင်မှာရမယ်လို့ကျွန်တော်နောက်ဆုံးပေါ့အဲ့လိုကြံပေးခြင်းလေပေါ့ဟုတ်ကဲ့ဆရာမကဘယ်လိုကြံပေးခြင်းလဲခုနဆရာပြောသွားသလိုပေါ့အဓိကတော့ရဲတပ်ဖွဲ့ကလက်နက်ကင်ဖွဲ့စီဆိုရဲအတိတ်ပဲဖွင့်ဆိုချက်အဲမှာမရှိအောင်လို့တော့ဒါပထမဦးဆုံးကျွန်တော်တို့စ조사ရမယ်လို့ထင်တယ်အဓိကလက်နက်ကိုင်အဖွဲ့အစည်းဆိုတာကdefinition ဖွင့်တဲ့အဲမှာဒါတက်မရောပြောတာပေါ့နော်အဲ့ဒီအောက်မှာမှရဲပါလာတယ်ကျွန်မထင်တယ်ဆရာမီးတက်ပါပါတယ်ထင်တယ်ပါလားပေါ့အခြေဦးကြီးပါတယ်အခြေဦးကြီးပါတယ်အဲ့ဒါဘယ်နာလက်နဲ့ကင်တာလဲပေါ့နော်ကျွန်မလည်းတစ်ခါကြာရင် definition စဉ်းစားလို့မရအောင်ဥပဒေတစ်ခုမှာအဓိကအနက်အဓိပ္ပာယ်ဖွင့်ဆိုချက်ပဲလीအနက်ဘယ်အနက်အဓိပ္ပာယ်ကိုသူတို့ကတော့ဘယ်လိုဖွင့်စလဲဘယ်လိုဖွင့်ဆိုလဲတော့မသိဘူးမသိဘူး A ကတော့ဟိုမိသက်ကလည်းအရန်တက်ထဲမှာပါလေတက်မှာတော့အရန်သူတို့ဖမ်းနေတယ်ပြန်မလို့တော့ဘူး A ဖွင့်လာတော့အဲ့လိုသူတို့လက်နဲ့ကင်တတ်မှတ်တယ်သူအဲ AI ဆိုတော့သူတို့ကအဲ့ဒါကြီးကိုခွဲထုတ်ရမယ်လို့ကျွန်မမြင်တယ်ခွဲထုတ်တာပထမဦးဆုံးအချက်ပဲအဲ့ definition ဖွင့်ဆိုကြတဲ့မှာဒါတွေမပါတော့ဘူးဆိုလို့ရှိရင်အလိုအလျောက်ဒါဒီခေါင်းစဉ်အောက်ကခွဲထွက်သွားလိမ့်မယ်ဒီ institution ကအဲ့ဒါတစ်ချက်ပဲအဲ့ဒီတော့ကတော့သူကလက်နက်ကင်တပ်ဖွဲ့များအားလုံးအကြီးကြီးဖြစ်တာဟုတ်ကဲ့ဥပကအဲ့အောက်မှာ
ခုနကမိသက်ကိုအခြေဦးကြီးရောရဲရောပါကုန်တာဟုတ်အဲ့ဒါကိုအဲ့ဒီ definition ကအဲခုနကပြောလို့ပေါ့ဟို constitution မှာတော့ခုနကပြောလို့ပေါ့ပြည်ထဲကြီးပဲပါတယ်လေရဲကပြည်ထဲကြီးအောက်ရောက်သွားလို့ဆိုတော့ပါတာဟုတ်ပြီးတော့မှ constitution မှာကထပ်ပြီးလုပ်ရတော့ရဲနဲ့တက်ကနိုင်ငံဝန်ထမ်းနေမဟုတ်ဘူးလေနော်သူကတိကျလက္ခဏာဆောင်တဲ့အဖွဲ့အစည်းတွေဖြစ်တယ်။တောင်သူတို့နဲ့ပတ်သက်လို့အရေးယူဆောင်ရွက်မှုတွေကိုတိကျပြဋ္ဌာန်းထားတဲ့ဥပဒေတွေအရပဲဆောင်ရွက်မယ်ဆိုသူကလို့ဆိုတာပေါ့။ဆိုတော့တတ်ဆိုလို့ရှိရင်အရေးဖက်ရုံနဲ့စိတ်ခွင့်မရှိဘူး။ရဲကပြီးမှဖြစ်ပြီ။နဘဒေးအောင်မှာနဘဒေးဒရအောင်မှာအဲ့လိုဖြစ်တယ်ဖြစ်တော့ရောက်ကက Wi-Fi လက်ဘူးလက်ကြမိရတယ်ရောက်က Wi-Fi လာ။မိလည်းမိအကိုင်းတော့တဲ့မှာမိလည်းမိရောသူကရဲစခန်းသွားအပ်တယ်ပြည်သူတို့ကခဏပဲကြာတယ်နိုင်ဝဲလောက်ပဲကြာတယ်တက်ကကားကြီးရောက်လာပြီးတော့ငါတို့စစ်သားတွေပြန်ပေးဆိုခေါ်သွားကြတာအဲမူကဘယ်ရောက်လို့ဘယ်ပေါ်မှလည်းမသိတော့ဘူးသို့တော်လည်းပဲပြည်သူတယောက်ကတက်သားကိုတတ်မယ်ဆိုရင်တော့အရက်ဖက်ယုံဝင်တင်မယ်သေတံပေးမယ်နောက်တစ်ခါပြည်သူတွေကိုအခြေပြီးဝေး2000ချီအခြေခံဥပဒေရတက်ကဥပဒေအရပေါ့တက်ကဟိုအာနာဘလောက်တက်မှာကြီးနေတယ်ဆိုရင်ဥပမာသူကြိုက်တဲ့လူကိုကြိုက်တဲ့အချိန်မှာကြိုက်တဲ့အကြောင်းပြချက်နဲ့ကြိုက်တဲ့ပုံမှာတက်ပြီးဖမ်းလိုက်တယ်ဖမ်းလဲဖမ်းနေတယ်အဲ့တော့ဆရာတို့ဆိုလို့ရှိရင်ငါကဟိုးလုံခဲ့ခွန်လာတော့က40ခြေဦးထောက်ခံပွဲအဲ45ဦးကောင်ထောက်ခံပွဲသွားပြောတာဟုတ်ဆရာရဲ့ကြ བྱ ဆရာကိုစိုးဝေးရဲ့ဘုရင်တင်လို့ဆိုရင်၃ဝက်ကိုငါကနဲ့ဖွင့်ထားလို့ဆရာတို့ကတ်တုံတရားရုံကိုအခုရှိလာတယ်မှာသွားရှင်းရမယ်ဒါမှမဟုတ်တက်ကအဖို့မီဆိုရင်တရားရုံးနေရာလည်းပဲအတိအကျအပြစ်ပေးတာပဲလုံးဝ short ပေါ်မပေးဘူးဘာလို့တရားသူကြောက်လဲစစ်ဖို့ပြည့်ရင်ရှင်းနေကြောက်လဲစစ်ဖို့ပြည်ရေးဝင်ရင်လည်းစစ်ဖို့အဲ့တော့စစ်ဖို့တရားစီရင်အောက်မှာဆရာတို့ကရောက်နေပြီးတော့အမှုတွေကတော့လူဆရာတို့လိုပုံကိုတွေတော့ထည့်ရပြီးတော့ဟလာထောင်ထဲထည့်ရမှာတော့ကြံတဲ့တွေတော့ပြင်းတယ်ကြံတဲ့တွေပြင်းတယ်နော်အဲ့တော့အကုန်လုံးရဲတယ်တက်ကတော့အကုန်လုံးရဲတယ်နော်အဲ့တိုင်းလည်းပဲဟိုလုတ်တယ်ဒါကြလို့ရှိရင်အာဏာရပါတီကလုတ်တယ်ပွဲလေ45ခုကော်မတီလာ45ခုထောက်ခံပွဲလုပ်တာလေအာဏာပါတီကလူတွေပါသဘာပတိတွေပါလေ NLD ရဲ့လွှတ်တော်မှတ်တွေဝင်ပြောတာသဘာပတိတွေသဘာပတိတွေပြောနေကြတယ်ဟိုအဲ့ဟိုအစည်းဝေးဒီအကျင်းပါကြီးလုတ်တဲ့လူတွေကိုတက်အောင်မဖမ်းဘူးဟောပြောတဲ့လူတွေဖမ်းသွားတယ်ဘုရားအဲ့လိုဒီချက်တူးလန်နဲ့ဖြစ်နေတာပေါ့ဘဝတရားဥပဒေစိုးမိုးကြီးရတော့တောင်ဆရာတို့ကတော့ဒီနိုင်ငံမှာနေလဲထွက်လည်းမပြေးဘူးဘဲမှာလည်းမပြေးခဲ့ဘူးနော်နောင်လည်းပြေးမှာမဟုတ်ဘူးဒါကြောင့်မို့ကိုယ့်နိုင်ငံကိုကောင်းစားစေခြင်းနဲ့တရားဥပဒေစိုးမိုးစေခြင်းနဲ့ဆိုတော့ဆရာပြောခြင်းတယ်ပေါ့နော်ဟုတ်ကဲ့အဲ့မှုတွေရှေ့တဲ့ကိစ္စကိုအခုဒါဆရာပြောရတဲ့မှာလည်းပါတာပေါ့လွန်ခဲ့တဲ့ဒီ6လ9လမှာကိစ္စအခုမှအမှုရင်ဆိုင်ပြီးရင်လည်းဒါအမိန့်ချဖို့ရှေ့လျားတယ်ပေါ့နော်အချိန်နေအဲ့လိုဆွဆွဲခင်ရတယ်ဥပဒေကတော့လိုရှိရတယ်ပြင်းမှုမှာတော့ဘလောက်အတွင်းမဲ့ဆွဆွဲရမယ်လို့မပါဘူးသူကဆွေးမသွားဘူးလေဆရာကတော့ပြောနေတာပေါ့တကယ်လို့နောက်ဆိုးက policy ဒီအခြေခံဥပဒေကအဆင်ပြေပြီပေါ့နော်အခြေခံဥပဒေကပြည်သူကိုကိုးစားပြီးတဲ့အခြေခံဥပဒေဖြစ်နေပြီနောက်တစ်ခါဒီအခြေခံဥပဒေကအဆိုးကတလဲတက်လာပြီဆိုရင်အဲ့အခြေခံဥပဒေကဟိုအားပြက်ပြီလေနောက်ကြောင့်မြအေးမြူရတော့ပါတော့အဲ့မှာအကုန်ထောင်ထဲရောက်မှာပဲနော်အဲ့တော့သူအသက်နဲ့လဲကာကွယ်နေတာသူတို့လည်းပဲကျားတို့ပြည်သူတွေတက်ကာကွယ်ပေးနေမှာမဟုတ်ဘူးအသက်ကလဲနေတာအဲ့ဒီအုပ်ချုပ်တဲ့လူတွေကဟိုအရင်အုပ်ချုပ်တဲ့လူတွေကိုကာကွယ်ပေးနေတာပေါ့အဲ့တော့ပြောချင်တာပါလဲဆိုလို့ရှိရင်ကြားတဲ့အကြောင်းရင်းကတော့မဆရာဆိုရင်မိနစ်တည်းမှာအမိန့်ချလိုက်တယ်။၅နှစ်လိုက်ရတယ်။၅နှစ်အဲပြင်းမှု၅နှစ်လိုက်ရတယ်။တရားမတော်အဲ့လိုမလိုက်ရဘူး။ဘာလို့လဲဆိုရှင်ဟိုကဟိုဆွဲချက်တင်နေဆွဲချက်တင်နေအစ်မမတင်တိုက်ကြောင်တစ်ခါတက်သွားတယ်။အဲ့မှာခါလေဟိုခရိုင်ရုံးကပဲတိုင်းဟိုတက်တိုင်းမှာတစ်ခါတစ်နှစ်လောက်ကြာ။အဲ့မှာလည်းအမှုစစ်တာ6လ6တာအယူခံပြင်ဆင်တက်တာတစ်နှစ်ကြာတယ်။ပြန်ကြလာဆက်စစ်နောက်တစ်ပိုင်းဝင်ကြီးနဲ့ထပ်တက်တစ်နှစ်ကြာ။အဲ့မှာ3နှစ်လောက်ကအမှုမစစ်ရအောင်။ပြန်လာကြ။เนาะ။သက်တရားလည်းလာကြ။တရားလိုဘက်ကသက်တည်မလာရင်ဘာမှမပြောဘူးတရားရုံက။တရားခံဘက်ကသက်တည်မလာရင်တော့သေဖို့သာပြင်။တခါလေပဲ။တခါလေအဲ့မျိုးလို့။အဲ့တော့ပြောချင်တာတော့တရားရုံတွေကလည်းပဲဟလာ။အဲသူတို့ဒီသူတို့လည်းပဲနီးရထားကြောက်ရလားမသိဘူးပေါ့လေ။အဲ့တော့အဲတရားရုံတွေရဲ့ကဲပြုမှုဆောင်ပုံတွေပေါ့။ခုတော့ပြင်လိုက်ပြီ။ခုတော့ CMP ဆိုခေါ်တာပေါ့။ CMP နဲ့ပြင်လိုက်ပြီ။ပြင်လိုက်တဲ့အကြောင်းမျိုးခုတော့အခုဟိုဟာလွတ်လိုက်ပြီ။ဘဲမှုအခုဟိုထွန်းမြတ်နိုင်ရဲ့ရောက်ဖာနဲ့နှမအမှုဆိုလို့ရှင်6လတွင်ပြီးစစ်မယ်အ7လတွင်ပြီးစစ်မယ်အဲဒါမျိုးပေါ့နောက်တစ်ခါဒီအဗီတိုရီယာကတော့ဗီတိုရီယာတော့ထားပေါ့ဒါဆိုလို့ဟိုဗီတိုရီယာရှေ့နေဆွဲထားတဲ့အမှုဆိုလို့ရှင်6လတွင်အမှုစစ်မယ်ပြီးစစ်မယ်စီရင်အဲအဲ့လိုဝင်လောက်လာပဲတကယ်မှဆိုလဲလို့ပဲ
တရားမတော့နည်းနည်းစစ်ပိုင်းနေများတော့မအောင်မြင်ဘူးတရားမတော့ဒီစစ်မှုမှာတော့အဲ့လိုတွေလှုပ်လာပြီအားကြတော့ကြီးတော့လေအဲ့တော့မလို့အဲကိုးစာဗီတိုရီယာကိစ္စလေးကြားတယ်လို့ပြောလို့မရဘူးသူကအဲ6လမပြည့်ခင်ဆွဲလိုက်တာဟုတ်အခုနောက်ပိုင်းဆိုရင်ဒေါ်စုတာလီအောင်လို့ဆွဲထားတယ်မဆိုလို့ရှိရင်6လအတွင်းဖြတ်တယ်ဆိုတော့သူကအယူခံပြင်ဆင်တက်သွားတယ်ကြောင့်မလို့ဂျာ6လတော့မပြီးတော့ဘောအဲ့လိုတော့ဟိုအမှုမကြာကြီးကတော့လှုပ်လာပြီပေါ့နော်ဘူးဆိုတော့မပေါ်ပေါက်ကြီးဖြစ်နေတယ်ဟုတ်တယ်ဆရာကျေးဇူးတင်ပါတယ်ဆရာမောင်ဘာများဖြစ်ဆက်ပြောချင်တာရှိသေးတယ်ဗျာအခုနကတော့ဟိုကျွန်တော်တရားရေးပိုင်းကိုနည်းနည်းလေးပြောချင်ပါတယ်ဟိုမျိုးသမီးနဲ့ကလေးပေါ့နော်နည်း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 လေးကျွန်တော်တို့ဒီမှာဟိုဆရာပြောတဲ့ CMB ဒီပိုင်းရဲ့လောက်တဲ့ပြမှုနံပါတ်လာဆိုတော့ဒါမှတခုရှိသေးတာကတရားရုံးတိုင်းမှာ in camera နဲ့စစ်ဖို့တော့ကအရင်အရေးကြီးတယ်လို့ကျွန်တော်ချက်တယ်ဘာဖြစ်လို့လဲဆိုတော့ဥမာရှေ့နေရတချို့ဆိုလို့ရှိရင်ရှေ့နေရရှောက်မှဆိုတဲ့ဟာမျိုးဘယ်ဟာရှင်းနေရရှောက်မှ in camera နဲ့ပြစ်ဆက်မယ်ဆိုတာမလိုဘူးလေနော်အဲ့လိုမျိုးကြီး in camera နဲ့စစ်ဖို့ရှေ့နေရလျှောက်အောင်မယ်ကိုရဲ့ in camera ကကလေးတွေအမှုကိုစစ်ဆေးနေတယ်ဒီမှာမဒိမ့်မှုတွေစစ်ဆေးနေစင်ပေါ့ဘာလို့မျိုးမျိုးစစ်ဆေးနေတဲ့နေမှာအဲ close door ပေါ့တကားပိတ်စရာအဲ့အင်္ဂလိပ်လို in camera လို့ခေါ်တာပေါ့တကားကိုပိတ်စရာသူကသက်ဆိုင်သူကလွယ်လို့မွတ်မွေရအောင်အဲ့အဲ့မျိုးကို in camera ပေါ့နော်အဲ့အဲ့မျိုးနောက်မဆိုကြည့်မဒိမ့်မှုစစ်တယ်မိန်းကလေးစစ်တယ်မယ်ဆိုပြီးတော့အပြော်တန်းလာနားထောင်မဲ့လူတွေကအများကြီးဖြစ်တယ်မိကလေးကတေးရောပေါ့ဘဲထွက်ရောစစ်မပြေဘူးအဲဘဲထွက်စစ်မပြေဘူးအဲ့ဒါကိုကျွန်မ case တွေမှာမြင်မှုတယ်ကြားလဲကြားဘူးဦးကျွန်မတောင်ဝင်ယူနေတဲ့ဥက္ကဋ္ဌတောင်ဝင်ယူနေတဲ့အချိန်မှာဆိုရင်ချုပ်ကလေးမလေးတွေဆိုဘာစကမထွက်နိုင်မထွက်ရဲဘူးထွက်ဖို့အဆင်မပြေဘူးဆိုတော့ခါကျကျွန်မပြန်တိရတဲ့အချိန်မှာဆိုရင်တရားသူကြီးတွေကရှေ့နေရမလျှောက်လို့ကျွန်မတို့ဒါမလုပ်ပေးရမဟုတ်ဘူးလေရှိနေရရှောက်ရမယ်ဆိုတာမဟုတ်ဘူးယုံမာကိုကဒါရှိပြီးသားယုံမင်းသည်လိုအပ်တယ်လို့တင့်တယ်လို့ထင်မြင်ရင်သူ့ရဲ့စင်ညာုံတရားနဲ့လောက်ရမယ်အလုပ်တွေအများကြီးရှိတယ်ဆိုတော့ကျွန်တော်မော်လမြိုင်ခရိုင်မှာဆိုလို့ရှိရင် UNICEF ကနေပြီးတော့ in camera ကိုအခန်းတိဆောက်ပေးထားတယ်မော်လမြိုင်ခရိုင်ရုံတယုံမဲ့ရှိ Juvenile case တွေစစ်ဖို့ရဲ့ဒီလိုမျိုး rape child rape တွေစစ်ဖို့ရဲ့ဆိုပြီးတော့ in camera တက်ထားတဲ့ room တစ်ခုပဲရှိဆိုတော့အဲ့ဒါကြတော့ CCTV တက်ထားတယ် sound system တွေပါရှိတယ်အာတရားခန်းကဟိုအနောက်ဘက်မှာနေရတယ်ဒီအင်ဒီအခန်းထဲမှာပဲဒီကလေးနဲ့အဲယုံမင်းနဲ့တရားသူကြီးနဲ့ဒီဟိုအနေနဲ့ပဲရှိတယ်ဆိုတော့အဲ့ဒီအတွက်သူကသူ့ကိုယ်သူ safe ဖြစ်တယ်လို့သူခံစားရတယ်ခံစားတဲ့အခါကျတော့မေးရတဲ့သူတွေအနေနဲ့လည်းအဆင်ပြေတယ်နောက်ပြီးတော့ဖြေရတဲ့သူကလည်းသူ့ကိုလှုပ်ထားတဲ့သူအနောက်မှာထိုင်နေတယ်ဆိုတော့ကြောမလုံနဲ့ခံစားတယ်သူ့မှာမဖြစ်တော့အဲ့တော့ကျမဆိုလိုချင်တာဒီခုနကလိုမျိုး child right ကိုအပြည့်အဝပေးခြင်းနဲ့ child protection ကိုပေးခြင်းနဲ့ဆိုရင်တရားရုံးနေရာစာပေးပါဒီလိုမျိုးအသေးအဖွဲလေးတွေလို့ထင်နေတဲ့အကြောင်းအရာတွေဟောစာပေးပါဘာဖြစ်လို့လဲထွက်တဲ့လူဟာသူထွက်တဲ့တသက်ခံချက်တွေကိုသူထွက်ချက်ပေးတဲ့နေရာမှာသူ့အတွက်လုံခြုံမှုရှိတယ်သူပြောရတာသူ့အတွက်ဆစ်ဖြစ်တယ်လို့သူခံစားရတယ်ဆိုရဖီလမျိုးသူရဖို့လိုတယ်ခလေးတွေမှာဘူးဆိုရစိတ်လုံးချုံမှုပေါ့စိတ်လုံးချုံမှုပေါ့အဲ့လိုမှမဟုတ်ရင်သူထွက်ချက်မပေးရဘူးမပေးနိုင်ဘူးကျမတို့လည်းဆရာရီနဲ့အများကြီးဒီမရိမှုတွေလိုက်စစ်ခဲ့ဘူးတရားခံရဲ့ရှေ့နေသည်တရားခံရဲ့ rights ကိုရဖို့အတွက်စစ်မှာပဲသူ့အလုပ်ကိုသူ့မေးတဲ့မေးခွန်းတွေကိုဒီမှာရှိတဲ့သူကဖြေဖို့အတွက်ကတခါတလေကြရင်အနောက်မှာဒီတရားခံလို့ဆွဆွဲခံရတယ်ပေါ့နော်ဆွဆွဲခံရတဲ့သူရှိနေတယ်ဆိုလို့ရှိရင်စင်ပြေဖြေရတာဒီဘက်ကလည်းမေးတယ်မေးခွန်းနေရတခါတလေကြရင်အာနားထောင်ရတာနားဝင်ဆိုတဲ့ဟာမျိုးတွေရှိတယ်အဲ့ဒါမျိုးတွေမဖြစ်ရလေအောင်ညို့နယ်တရားရုံးတွေမှာမရှိရင်တောင်မှခရိုင်တရားရုံးတွေမှာတော့ in camera ရှိတဲ့နယ်လို့နှုတ်မို့ဆိုလို့ရှိရင်လည်းတကားပိတ်စစ်ဖို့အတွက်ကိုတရားသူကြီးရဲ့အနေနဲ့ဒါစဉ်းစားပြီးတော့လုပ်ပြီးတင်တယ်လို့ကျွန်မမြင်တယ်ကျွန်မတို့တထုံခိုင်ဆိုမရှိဘူးမော်လမြိုင်ခိုင်မှာပဲရှိတယ်မော်လမြိုင်ခိုင်မှာရှိတဲ့အခါကျမော်လမြိုင်ခိုင်ကအာ case တွေမှာတော့ကလေးတွေက in camera နဲ့အစ်စ်ခံရပြီမဲ့တထုံခိုင်ကြလို့ရှင်အရန်အစ်စ်မပြေဘူးအဲ့ဒီခါကြလို့ရှင်ဥမာကျွန်မတည်တဲ့ case ဆိုလို့ရှင်တော့ကျွန်မကဒါ request ပေါ့ကော်မတီဥက္ကဋ္ဌတယောက်အနေနဲ့ရဲလဲပြောတယ်တရားသူကြီးလဲပြောတယ်ဥရိယာရှိလဲပြောတယ်ကလေးကတော့အရန်ငယ်တယ်အရန်ငယ်တဲ့အတွက်ကြောင့်ဒီလိုမျိုးလေးလုပ်ပြီးပါ
ရှင်းနေကိုလည်းကလေးရဲ့ရှင်းနေကိုလည်းကျွန်မပြောတယ်အရှင်းနေရာလည်းလျှောက်ကဲမသိတဲ့နေရာတွေခုနကလက်လန်းမမီတဲ့နေရာတွေအဲ့လိုနေရာမျိုးတွေဆိုရင်ဘယ်လိုလုပ်ကြမလဲကျွန်တော်တို့တကယ်ကျွန်တော်တို့နိုင်ငံမှာလေ access to justice အခုချိန်ထိကိုမရှိသေးဘူးလို့ကျွန်မမြင်တယ်တရားဥပဒေလုံးဝလက်လန်းမမီသေးဘူးပြည်သူကတရားဥပဒေလက်လန်းမီဖို့ကိုလိုနေသေးတာအခုဆရာတို့ဆိုရင်အထောက်ကူပြုအဖွဲ့တွေဒါတရားဥပဒေလက်လန်းမီစေဖို့အတွက်ကြားခန့်ဒါဖွဲ့ရတဲ့အဖွဲ့အစည်းတွေဖြစ်တယ်ဒါဒီအဖွဲ့တွေရှိလာလို့ဒါနည်းနည်းလေးပြည်သူနေနဲ့အထောက်အပံ့လေးတွေရလာတာပဲရှိတိုးတော့အများကြီးလိုသေးတယ်အများကြီးလိုသေးတယ်အဲ့ဒီဟာတွေရှိလာမှတရားဥပဒေလက်လန်းမီလာမှပြည်သူအနေနဲ့သူတို့ရဲ့အခွင့်အရေးတွေတည်လာမယ်အဲ့တို့ရဲ့အကောက်ဝဲကိုအကောက်ဝဲကိုတို့ရလာမယ်ဒါဆိုရင်အစ်စ်စေးခံရတာဆိုမှသူအကောက်ဝဲမရှိဘူးတို့မလုံးကြုံဘူးဘလို့ထွက်မလဲဘလို့တက်တည်ခံချက်ပေးမလဲဆိုတော့တက်တည်မလိုက်ချင်တာလားအဲ့ဒါကြောင့်အများကြီးပါတယ်တက်တည်မလိုက်ချင်ရတဲ့အကြောင်းအရင်းနေတဲ့မှာအများကြီးပါတယ်ဒီလိုလွတ်လာရင်ငါ့ကိုဘာလုပ်မှာလဲဒါလေးကျမနည်းနည်းလေးလေး sharing လုပ်ချင်တယ်ဟိုတနေ့ကအခုခုနဆရာပြောသားတဲ့ပြည်သူ့လွတ်တော်ကအမျိုးသမီးနဲ့ကလေးတန်ငယ်ခွင့်ရဆိုင်ကော်မတီဥက္ကဋ္ဌပေါ့နော်ဆိုတော့သူနဲ့ကျမတို့ company နဲ့တွေ့ပါတယ်။ company နဲ့မှာတွေ့ပါတယ်။တွေ့တော့အဲဒီ chain rig နဲ့ပတ်သက်ပြီးပြောပြပါတယ်။ပြောပြတဲ့အခါကျတော့သူတို့ဘက်ကလည်း sharing လုပ်တယ်။ကျမဘက်အချမ်းကလည်းကျမလုပ်နေတဲ့ဟာပေါ့။ကျမတို့သုံးနှစ်တာကာလမှာကျမတို့ company ရဲ့ဆောင်ရွက်ချက်တွေလုပ်နေတဲ့အချိန်မှာဒီခလေးတငယ်ဒီမရေမှုတွေနဲ့ပတ်သက်လာရင်ထောင်နှံချတဲ့နေရာမှာအနှစ်20ဆိုတဲ့ဟာပါတယ်ပေါ့နော်။ဒါပေမဲ့ပြည်သူလူထုကနားလည်နေတာလက်ခံနေတာသိနေတာကလူငယ်အနေနဲ့ပါလိုက်မလို့လို့မလဲကျွန်တော်မေးပြကြတယ်သူတို့သိကျင်နေကြတယ်လူငယ်နဲ့ပါလာတာမျိုးထွက်လာလို့ရှိရင်သူတို့အန်ရပေးတာမျိုးဒါမျိုးတွေကြောက်လဲတချို့မတိုင်ကြပဲနဲ့အမှုတွေက ground မှာနေတက်သွားတာအများကြီးရှိတယ်ဆိုတော့သူတို့ဘက်ကဆောင်ရွက်ထားတဲ့ဆောင်ရွက်ချက်ကလေးတွေသူတို့ရှင်းပြတယ်။ဒီလိုမျိုးတွေကိုလူငယ်ချမ်းသာခွင့်မှာမပါဖို့အတွက်ညွှန်ကြားချက်တွေထွက်ထားတာရှိပါတယ်ဆိုတဲ့ဟာကိုလည်းကျွန်တော်အဲ့နေရာသိရတယ်။သိရတယ်ဆိုတော့ကျွန်တော်စိတ်ထဲမှာတော့နည်းနည်းလေးတော့ကျဉ်က်သွားတယ်ပေါ့နော်။ဒါဆိုဒီလူတွေကလူငယ်ချမ်းသာခွင့်ရတဲ့ထဲမှာမပါဘူးဆိုတဲ့ဟာကျွန်မသိရတယ်။ဒါပေမဲ့ဒါကျွန်တော်တို့သိတဲ့အပိုင်းလေးပဲရှိသေးတယ်။ဂျေးမန်နျူဝဲကဘယ်လိုဆိုထားလဲဆိုတဲ့ဟာသူတို့အချင်းဦးစီးရဲ့ညွှန်ကြားချက်တွေဘယ်လိုရှိသေးလဲဆိုတဲ့ဟာတော့အဲ့ကျွန်တော်တို့မသိသေးဘူးပေါ့ဆိုတော့ဌာနတွေမှာသူ့အပိုင်းနဲ့သူညွှန်ကြားချက်တွေလှုပ်ထုံးလုပ်နေတွေရှိတယ်ဒီဘက်ကတော့ဒီထောင်နှံကိုအပြည့်အဝချရမယ်အပြည့်အဝခံစားမယ်ဒီလို case တွေဆိုလို့ရှိရင်လွန်ငိမ်းနဲ့မှမပါဘူးဆိုတော့ညွှန်ကြားချက်တွေထုတ်ထားပါတယ်ဆိုတဲ့ဟာကိုတော့ပြည်သူ့လွတ်တော်ဒီရေးကော်မတီဥက္ကဋ္ဌကတော့ပြောသွားတာရှိတယ်သူဆိုလဲဒါသူတို့ဘက်ကဒီ Victoria case နဲ့ပတ်သက်ပြီးတော့အရင်စိတ်ဝင်စားတယ်ဆောင်းလဲဆောင်ရွက်နေပါတယ်ဆိုတဲ့ဟာတွေလည်းသူတို့ချပြသွားတာပေါ့ဆိုတော့ကျမတို့ဘက်ကလည်းအဲ့ဒါသိကျင်တာတွေပေါ့ဘာဖြစ်လို့လဲဆိုတော့တချို့ဆိုတရားအောင်ဆွဲတော့တာဘာလို့မှလဲတရားရုံးသွားပြီးတော့ငါတို့ကတရားဆွဲတယ်အမှုဖွင့်တယ်အပြီးလို့ရှိလို့ရှိရင်ဒီလိုလွတ်လာရင်ငါတို့ပြန်ဒုက္ခပြီးမှာပဲငါတို့ထွက်ချက်တွေကိုတည်တယ်ကြားတယ်ဆိုလို့ရှိရင်ငါတို့တခုခုလုံးမှာပဲဆိုတဲ့ဟာမျိုးတွေပေါ့အဲ့ဒါမျိုးတွေမဖြစ်စေချင်ဘူးကျမတို့ဘက်က child protection ကိုပေးတယ်ဆိုရင်ပြည့်ပြည့်ဝဝပေးပါ juvenile court တွေမှာဆိုလဲကလေးတွေ rights ကိုပြည့်ပြည့်ဝဝပေးပါအဲ့ဒါမျိုးတွေတော့ကျမဖြစ်စေချင်ပါတယ်ဖြစ်နိုင်မယ်ဆိုရင်အဲ့လိုမျိုးမော်လမြိုင်ခရိုင်ရုံးမှာရှိတဲ့ in camera room လို့မျိုးခရိုင်ရုံးတွေမှာတော့ထားပေးပါလို့ဒါတော့ကျမကတော့ဒီနေရာနေပြောချင်တယ်ဒါမှသာလဲထွက်ရတဲ့ကလေးတွေတူတဲ့သူတို့စိတ်လုံးချုံမှုဖြစ်မှာဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်ဆရာအဲ့ဆိုတရားဥပဒေရဲ့ဒီကာကွယ်ကိုကျွန်တော်ပြည်သူတွေရဖို့တရားရုံးတွေကိုမကြောက်ဖို့ဒါတရားဥပဒေကိုလက်လန်းမီဖို့ဒါဘာတွေအကြံပြုချင်လဲဆရာအလားအလာတွေရောမြင်ရလားဘာတွေပြုရင်ပြောင်းလဲဖို့လုပ်နေလဲဟိုအခုတော့ဘလို့ဖြစ်နေလဲဆိုဆယ်လက်ရှိနေတာလိုက်နေရလားပေါ့ဟိုအရက်စကအဝါကြီးစရာပြောရင်တော့ဟိုမင်းတို့မြင်တာလည်းငါမကြည့်ရင်ငါမြင်တာလည်းငါမကြည့်ရင်ဆိုတာလို့ဖြစ်နေတာပေါ့ကိုယ်လည်းလိုက်တာနေရအယုံကြီးတို့ရှိလို့တော့မဟုတ်ဘူးပေါ့နော်ပြည်သူကပိုးဆိုးတာပေါ့အဲ့ဓာတွေကိုနိုင်ငံတော်အစိုးရအာဏာရနဲ့ပါတီကစူးစမ်းအားထုတ်ပြီးတရားဥပဒေစိုးမိုးကြီးစူးစမ်းပါလို့ဆရာနေကုန်းကျိုးပြောပြစီနော်ဟုတ်ပါပါဆရာခုလိုဒါရောက်ဖြေချပေးအတွက်ကျေးဇူးတင်ပါတော့ခုဆွေးနွေးခဲ့ကြတာကတော့ပီတိုရီယာမှုပေါ်မှာရဲတပ်ဖွဲ့ဆောင်ရွက်ချက်တွေပေါ်ဥပဒေပညာရှင်တွေရဲ့အမြင်ပြည်သူကိုယ်စားလှယ်တွေရဲ့မြင်တွေကိုဆွေးနွေးသွားတာဖြစ်ပါတယ်
ပြီးတော့တစ်ဆက်တည်းမှာပဲကလေးတငယ်နဲ့အမျိုးသမီးဆိုင်ရာအခွင့်အရေးတွေကိုလည်းဝယ်နှက်ဆရာဖို့အတွက်ဆွေးနွေးသွားကြပါပဲဖြစ်ပါတယ်။စောင့်ကြည့်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ။